ဘယ်မှာယူရလဲဘယ်ပို့မြတ်ဗန်ရအောင်ပို့နိုင်ရဘုန်းကြီးတရားတော်မတွေကရှင်းပြချက်ချတာဘုမှန်မျိုးကြီးတစ်ခုရှိတယ်ဆိုတော့ခန္ဓာကြီးကလူကြီးလူတော်ကညာနဲ့ထားမယ်ဆိုလို့ရှိရင်ခန္ဓာကိုယ်လူကြီးကြီးနဲ့လူတော်ဓမ္မကြီးဟုတ်ပဲမရောက်ပါဘူးဟုတ်ခန္ဓာကိုယ်ဟိုကြောင့်လေဟိုဘက်ရောက်တယ်လူတော်ကြောင့်လေလူတော်လူသတ္တမကြောင့်လေရောက်တယ်လို့မထင်နိုင်ဘူး။အဲ့ဒါကိုစဉ်းစားလိုက်တော့အော်နိဗ္ဗာန်ရောက်ကြောင်းဟာဘယ်မှနေပါလိမ့်မလဲဆိုတော့ရောက်ကြောင်းလို့ဆိုတဲ့ချင်းခန္ဓာရောက်ပုံနဲ့လို့ဆင်းရဲတတ်ပြီးပြည့်တယ်။ဒီဘက်တော့ဘုံပေါ်ရောက်တော့ဒီမပါဘူးပေါ့ဗျာ။နိဗ္ဗာန်တည်းတော့ဟိုမှာပဲကန့်ရောက်အောင်တော့ဒီမပါဘူး။ရအောင်တော့သူ့ကိုခန်းစီပြီးပို့ကြမယ်ဆိုလို့ရှိရင်ခန်းစီပြီးလောက်ကြမယ်ဆိုလို့ရှိရင်မရမရှိပါဘူးလို့ရှင်းပြချက်အဲ့တော့ရုပ်ကိုလူကဖယ်ဉာဏ်ကိုလူရုသမဆိုတာထားပြီးကြတာကူးကြမယ်ဆိုလို့ရှိရင်မရောက်ဘူးဒါပြန်ဒီကံကကိုကြီးကကြတော့ဆိုနိဗ္ဗာန်ရောက်ချောင်းတမျိုးပဲလို့မဆိုရရှိနေအေးဒါကြောင့်နိဗ္ဗာန်ရောက်ခြင်းတဲ့ပုဂ္ဂိုလ်မှာသင်္ကာရိပုတ္တရာဟောခြင်းနိဗ္ဗာန်ရောက်ခြင်းတဲ့တရားဓမ္မတွေဘယ်လိုများနှလုံးသွင်းမှုဒီကရာဘယ်လိုရောက်အောင်မှာတော့လို့မျိုးလို့ရှိရင်ဒီခန္ဓာကိုယ်ကြီးမှာခုနကလေရေနေရကမရမြောက်ရှိကလေးခန္ဓာကိုယ်ကြီးတဲ့မှာလေတရားဓမ္မတွေရုပ်နဲ့နာမ်ပဲရှိတယ်ဆိုတော့မှတ်မိကြမှာပေါ့ဘာရှိကြလဲရုံနဲ့နာမည်ရှိတယ်ဆိုတာတရားဓမ္မတွေမှာစားခြင်း၊သွားခြင်း၊လာခြင်း၊ပြောခြင်း၊ဆိုခြင်းဆိုတာတွေကနံပေါ့ဗျာ။သွားခြင်းတိုင်းသွားခြင်းလို့အသွားခြင်းလို့သွားရတဲ့အခြေကြီးကရုပ်ပေါ့ဗျာ။စားခြင်းတဲ့သဘောတရားနံတရားစားပြီးဟောရတဲ့ဝါရတဲ့အခြေကြီးကရုပ်ပြားပေါ့ဗျာ။ပြောခြင်းတွေကနံအပန်ကရုပ်။ဒါတွေကသင်္ချက်ရှိပြီးတဲ့ကာလနေတော့အော်ဒီနိုင်မပါတာရှိပါလားဆိုတော့တရားဓမ္မတွေကသိထားမှာပေါ့ဒီမသိသေးတာပဲနော်ဘာရှိကြအဲ့ဒီနိုင်မပါတဲ့မှာဘုန်းကြီးကတရားဓမ္မတွေကလည်းဖျားပွင့်ပေးလိုက်ကြတယ်ဘာပါလိမ့်မယ်ဆိုအဲ့ဒီနိုင်မပါတဲ့မှာကွာပညာရှိကြောက်တာကျွမ်းပါတော့လို့သတိပေးလိုက်ဟုတ်ဒီနိုင်မပါတဲ့မှာပညာရှိကြောက်ကျွမ်းလိုက်ပါဦးနော်နိုင်ငံနပါရမပညာရှိပြောက်သွင်းလိုက်ပါဆိုတော့ပညာရှိဆိုတာကနံဘောကိုကဲခတ်တယ်ရုပ်တဘောကိုကဲခတ်တယ်အဲ့ဒါပညာရှိပြောက်သွင်းလိုက်ပါနိုင်ငံနပါရဘာလို့သွင်းလိုက်လဲပညာရှိသိတ်ဆိုတော့ပညာနံကိုဒကာရမတွေကသွင်းပေးလို့ဆံတယ်ဒါဖြင့်ဒကာရမတွေခန္ဓာကိုယ်မှာရှိရင်းဆွဲကနံရုပ်ပေါ့ဗျာဒီကံဘယောပွင့်လာလို့ဒီလူပြောက်တော့ထဲ့ပါအောင်ကွာရဘုံရတဲ့ဒီလူတယောက်တော့ဆင်းရဲကြောက်ချမ်းမလို့တယောက်တော့ထဲ့ပြီးပေါအောင်กว่าဆိုလို့ဒကာဓမ္မတွေကလည်းပညာရှိတစ်ခုထဲ့ပြီးလို့ပညာဉာဏ်ကလေးထဲ့ပြီးလို့နော်အဲ့တော့၃ယောက်ပြည့်ရင်တော့ဘူး၃ယောက်ပြည့်တော့ဘူး၂ယောက်ကိုတော့၁ယောက်ကကျော်ချတ်၂ယောက်ကို၂ယောက်ဆိုတာကယုံနေမှာ၁ယောက်ဆိုတာကညံအဲ့ဒီ၂ယောက်ကို၁ယောက်ကကျော်ချတ်ပါအခုပဒနာအလုပ်လို့မှတ်ပါယုံနာနှစ်ခုကိုပညာတစ်ခုကကဲခတ်တာဘာခေါ်ကြလဲယုံနာနှစ်ခုကိုပညာတစ်ခုကကဲခတ်တာဝိပဿနာလို့ယုံနာနှစ်ခုကိုပညာတစ်ခုကကဲခတ်တာဘယ်လိုဆိုကြပါလဲဝိပဿနာလို့ဆိုတော့ဥစ္စာပညာပြောရှင်းလိုက်တာလူဆရာဘုန်းကြီးကသင်္ကလေးကိုကြာဟောတဲ့ညီညီပြီးပြောလိုက်တော့လေဝိပဿနာလို့ဆိုတော့ယုံနာနှစ်ခုကိုပညာတစ်ခုကကဲခတ်လိုက်ရင်ပြီးပါပညာမလို့ကောက်ခတ်ကြလို့မဟုတ်ဘူးဆရာပေးပြတာမမေ့ကြပါနဲ့ဓမ္မတို့ကြည့်တာကဘာအရမ်းဆုံးလို့လုံးနဲ့ငုတ်ကြည့်တော့ဖရဲပွန့်လာတဲ့အခါသူပြောတဲ့ဓာရီတယောက်ထဲ့ပါဆိုတော့ဘာပါလိမ့်အဲလုံးနဲ့ငုတ်ကတော့ကျွတ်တော့ကံကပေးထားလို့ရထားပါပြီပညာကတော့ဘုရားရှင်ကရမေကြီးတော်ကောင်ကလျာဏမိတ်္တဆိုတဲ့သူတော်ကောင်ကတော်ကောင်ရှင်းမှရအခုနဲ့ရုံနာနှစ်ခုကိုပညာတစ်ခုနဲ့ကြည့်ဆက်ပါဘယ်လိုဆိုကြပါလဲဒါဘာလို့ခေါ်ကြလဲဟောဝိပဿနာလို့ကြာရှင်းနေရှိတာပဲတရားဓမ္မလို့
ကြာတူတူနဲ့ပြောလိုက်ကြတယ်ဒါပဲရှိပါတယ်ယုံနာနှစ်ခုကိုပညာတစ်ခုနဲ့ကျက်ဆက်ပါဆိုတော့ခင်ဗျားတို့ဘယ်မှနေနေယုံနာခွဲနေလို့ရတယ်အဲ့ဒီကျမှဘုရားပွင့်လာမှအထူးတည်းကျေးဇူးကြည့်တယ်ပညာတစ်ခုသာခင်ဗျားတို့ကတွန်းလိုက်ပါတယ်ပြမလားပါလေးပြန်လိုက်ပါပညာတစ်ခုတွန်းလိုက်သံဃာတွေဓမ္မတို့ပညာတစ်ခုတွန်းနိုင်တဲ့ပုဂ္ဂိုလ်ကဝိပဿနာအလုပ်ဖြစ်တယ်လို့မှတ်ပါပညာတစ်ခုတွန်းနိုင်တဲ့ပုဂ္ဂိုလ်ဝိပဿနာအလုပ်ဖြစ်ပါတယ်အော်ဝိပဿနာအလုပ်ဆိုတာဓမ္မတို့ဒါရခေနဲ့လုပ်လားလို့ဆိုတော့ဝိပဿနာဟောစာကြည့်ဒီစာကြည့်ရမှာလားလို့ဆိုတော့ဟောစာကြည့်ဒီစာကြည့်ရင်ဝိပဿနာမတွေ့ဘူးပြန်မလားဘုရားကြီးဒီစာကြီးကိုရှိတဲ့ယုံနာတစ်ခုကိုပြင်ညာနဲ့ကြည့်လိုက်အဲဥပဒနာရှိကြရတွေ့လာတာဟုတ်ပါဘူးဩော်ဒါဖြင့်ဘုဒ္ဓဘာသာကြီးတွေမြန်မာရှိတဲ့ဒီကြီးတွေရှေးကလိုက်နေတာမှားနေတာပေါ့ဗျာဘုရားကြီးတော့အလုံးလုံးပြင်မလားဒီစာကြီးတော့အလုံးလုံးပြင်မလားလို့ဒီကမ္ဘာကြီးတော့စာအုပ်တွေဖျက်ချာနေတာပေါ့ဗျာဒါပင်ရှင်များဆိုလည်းတွေ့မတွေ့ပါဘူးမပြောဘူးလေဥပဒနာအစ်စ်မတွေ့ဘူးဥပဒနာမှတ်တမ်းပြီးတော့တွေ့ပါမှန်ပါပါအစ်စ်တော့ပြီးပါဘာတွေတွေ့ဩဒါဖြင့်တတိယတို့ဗျာဥပဒနာအစ်စ်မတွေ့တာကြာပါတော့မှတ်တမ်းတဲ့အချိန်ကုန်ပြီကြတယ်လို့ဆိုလို့ရှိရင်လည်းမလွယ်ဘူးလို့ခင်ဗျားတို့ပြောကြမလွယ်တော့ပါဘူးတဲ့ဒီနေ့ကစပြီးကြလားဘုရားဟောတဲ့နေ့ကစပြီးဓမ္မရေကျင်လိုက်တော့ဥပဒနာလို့ဆိုတာဟေးလောကနဲ့နိဗ္ဗာန်ပို့နေတာပဲနာမ်ရလနိဗ္ဗာန်ပို့နေတာပဲဆိုတော့ခဏကလေတော်မှာလေတော်သမားနဲ့လူနှစ်ယောက်ရှိပြီဆိုတော့လေတော်မှာသူရှိလို့ဒီပုဂ္ဂိုလ်ပြင်ပြင်ဟိုဘက်တည်းရောက်မှာမရောက်ဘူးဘုရားနှစ်ခုပို့တာပဲဆိုရင်နော်ရောက်ပါဘူးလေကလည်းပို့တယ်လေတော်သမားလည်းပို့တော့လေတော်မှာရှိလိုက်တဲ့ပုဂ္ဂိုလ်ကဘယ်နဲ့လဲရောက်ပါပါဘူးအော်ဒါဖြင့်ဒီတိုင်းပဲယုံနာနှစ်ခုကိုကျတော့ဉာဏ်နဲ့သိကြည့်လိုက်ရင်ဖြင့်ဒီဉာဏ်သမားကနိဗ္ဗာန်ရောက်မှာလုံးနာနှစ်ခုကိုဉာဏ်နဲ့သိကြည့်မှန်ပါဘူး။ဩဒါဖြင့်အလွယ်လေးပါလားဒကာဓမ္မတို့။ဆက်သလားလွယ်သလား။လွယ်ပါဘူး။လွယ်ပင်လွယ်များတော့အနည်းရှိလို့မမြင်လဲဖြစ်နေတာ။မှန်ပါဘူး။ဟာနည်းရှိလို့မမြင်ဘူးဆိုတော့ဒကာဓမ္မတွေကအနည်းရှိလို့မမြင်တာကရှားဟုတ်ပါဘူးတဲ့။ကိုယ်မြတ်တော်မျိုးဟာမျက်လုံးနဲ့နည်းနေတာ။မှန်ပါဘူး။မြင်ရတယ်။မှန်ပါဘူး။ဒီမှာပြမင်းမင်းလည်းမင်းလည်းမင်းလည်းဝေဒနာပေါ်ဗလားမျက်တော့မွေးနဲ့မျိုးလုံးကဘယ်နဲ့နေကြသူတော့မင်းရရှိသေးတာအဲတရားဓမ္မတွေကဘယ်နဲ့ကြောင့်မြန်ပါလိမ့်မလို့ဆိုတော့အဝေးကြည့်နေလို့အမျိုးကြည့်လိုက်ရင်တော့ဒီမှာလည်းတရားဓမ္မတွေဥပဒနာဆိုတာဒီခင်ဗျားတို့ကဟိုသွားရှားတော့မလို့ဒီသွားရှားတော့မလို့ဆိုအဝေးကြည့်ကြည့်ရွေးရွေးကြည့်နေတော့ဥပဒနာကတွေ့ရတယ်။ဒါဒီကတော့အမှုဆုံးနဲ့ကြည့်ပါတော့။အမှုဆုံးနဲ့ကြည့်ကြပါတော့ဓမ္မတို့အမှုဆုံးကဘာပါလဲ။ရုံနာတဲ့နေတာတော့ရှိသေးတယ်။အဲ့ဒါကိုရောရပွန့်လာမှသူတို့ဖြာကြခင်များတို့ရတယ်။ဉာဏ်တစ်ခုကိုထည့်ပြီးကြည့်ပါ။ကျင်းလားဘာထည့်ကြည့်။ဉာဏ်ထည့်ကြည့်လိုက်ကြဒီဉာဏ်လေးကယုတ်ကိုပဲရှိရှိနာမ်ကိုပဲရှိရှိသိကျင်တာရှိပြီးလို့ရှိရင်ဝိပဿနာဖြစ်ပြီးအောင်မိတာမှန်ပါဘူးဘာကြလဲဒါပြန်ဘုန်းကြီးတွေဓမ္မတွေဝိပဿနာလုံးလုံးမှကျန်လို့ရှိရင်ဖြင့်ယုံနာနှစ်ခုကိုဉာဏ်တစ်ခုနဲ့ကြည့်လိုက်ရင်ပြီးရောလို့သင်္ခေတ်ဖြစ်ခြင်းမှန်ပါဘူးယုံနာနှစ်ခုကိုဉာဏ်တစ်ခုနဲ့ကြည့်ဟိုဟာဒီပေါ်လာနောက်ကဓမ္မတွေရောဘယ်လိုများလုပ်ကြမလဲအဲ့ဒါကိုတသက်လုံးမမေ့ပါနဲ့တသက်လုံးမမေ့ပါနဲ့ယုံနာနှစ်ခုကိုဉာဏ်တစ်ခုနဲ့ကြည့်မှုကိုတသက်လုံးမမေ့ပါနဲ့လို့ကိုတို့မှားရတယ်မှန်ပါဘူးဥပါရံမှားတယ်မှားတယ်မှန်ပါဘူးတောင်းပြီတော့ဖြင့်ယုံနာနှစ်ခုကိုဉာဏ်တစ်ခုနဲ့ကြည့်လိုက်ပြီဆိုတဲ့အခါကျတော့သိဉာဏ်ဉာဏ်ညာကြည့်ကြပါလို့ပြောလိုက်မလုံမရှားပဲနဲ့ကြည့်ကြည့်တဲ့အခါလေလှုပ်ရှားလာလို့ရှိရင်လည်းဒီလှုပ်ရှားလာတာကဘယ်သူလှုပ်တာလုံးလဲလှုပ်တယ်လို့ကြည့်လှုပ်တဲ့သဘောကိုလည်းကြည့်ငြင်းနေရလို့ရှိရင်ငြင်းရဘောကိုကြည့်လှုပ်နေ
ညီနေညီညီနေတော့ကြည့်လိုက်တဲ့ခါကြလို့ရှိရင်ဖြင့်တဲ့ညာတစ်ခုနဲ့သာဆုံးကြရချက်လို့ရှိရင်ဖြင့်လောက်တာဒီသင်္ကေလှုပ်လာခုမှလှုပ်လာအကျက်ခအကျက်ခအကျက်ခသင်္ကေလှုပ်လာခုမှလှုပ်လာအကျက်ခတပည့်ကြသင်္ကေလှုပ်တာလားခုမှလှုပ်တာအင်းသင်္ကေညီတောက်ကြည့်နေတော့ညီနေလားညီကြည့်ပါတောက်ကြည့်နေတော့သူကလည်းဖြစ်လာအဲ့လောက်လာလို့ရှိရင်အညီရောက်ရအလုတ်ပေါ်ပေါက်လာတာဘယ်လိုဆိုကြဟုတ်ဒါလည်းကြောင်းတာပါလားလို့ပြုလိုက်တာကြောင်းအညီတွေကဘယ်နဲ့လောက်ကြအလုတ်တွေကဒီအလုတ်ကိုပဲစိုက်ကြည့်နေစမ်းသူဘာပြောမှာတုံးတက်ခါဘယ်နှိမ်ကောင်းမှာလဲနှိမ်ကောင်းရင်အလုတ်ပြောက်ပြန်တယ်ဘာပေါ်လာအလုတ်ပြောက်ပြန်တယ်အနှိမ်ပေါ်လာတယ်ရမလားအင်းဒီဥစ္စာတစ်ခါကြည့်ကြရင်တော့ပြစ်တင်ကလေတိတ်လို့လောက်တာတစ်ခါကြည့်ခါလေမရှိရင်ဥပမာဥပမာလေတိတ်ရင်လေမရှိအော်ဒါဖြင့်လောက်တာလေဒကာဓမ္မတွေစိတ်လေတိတ်လို့လောက်တာစိတ်လေမတိုက်စိတ်ငြိမ်ရင်စိတ်မငြိမ်ရင်အာစိတ်မငြိမ်လို့ရှိရင်မငြိမ်ဘူးလို့နေတယ်ဆိုတာသင်ကြားပါအာဒါဖြင့်ဓမ္မတွေစိတ်ကလည်းငြိမ်စိတ်မငြိမ်စိတ်ပဲရုပ်ကလည်းငြိမ်ရုပ်မငြိမ်ရုပ်ပဲဆရပလားစိတ်ကလည်းငြိမ်အာရုပ်ကလည်းအဲ့ဒါသာကျက်ကနေလို့ရှိရင်ဘုရင်ဟာအတူမကြကျောင်းကျောင်းနေကြတယ်ဆိုတော့ပေါ်လာပေါ်လာပြီပေါ်လာဒီမကြပြောင်းသွားနေကြတယ်ဆိုတာဟုတ်ပါဘူး။အင်းဒါဘုရားပြောတော့ပါလို့ညီအစ်ကိုမ။ဒီလိုဆိုကြပါလေယုံနာနာပြော။ဟုတ်ပါတယ်။ဟုတ်ကဲ့။တို့ကယုံနာကြဲခတ်နေတာ။ယုံနာကြဲခတ်နေတော့ယုံကလည်းသူ့ဟာအရင်ယုံမဟုတ်ဘူး။နောက်ယုံ။နာနာလည်းသူ့အရင်နာမဟုတ်ဘူး။နောက်နာ။ဘုရားပြော။ဟာဒါကယုံနာကပြောတာဖြင့်အဲဒါကိုကိုယ်ထင်းနေတဲ့ဥစ္စာသူတို့ကအရင်ဟန်ဖို့ဘူးနောက်ဟာအရင်ဟာအရင်စိတ်မဟုတ်ဘူးနောက်စိတ်အရင်နာမဟုတ်ဘူးနောက်နာအရင်ရုပ်မဟုတ်ဘူးနောက်ရုပ်လို့သူတို့ကပြောနေတော့သူတို့ကဒီချင်းကိုယ်ပိုင်တော့မရှိလို့ပဲသူတို့ကပြောနေတယ်အဲဒါကိုယ်ပိုင်ထင်းနေတဲ့ဥစ္စာကြီးအလွဲကြီးတဲ့ဟာသင်္ကေတကြီးချက်အဲဒါဘယ်လိုသင်္ကေတကြီးအဲအလွဲကြီးပဲဆိုလို့ရှိရင်အခုအမှန်မြင်လို့အလဲကြီးပဲဆိုလို့ရှိရင်ဗာမြင်လို့ပါအမှန်မြင်တော့ဓမ္မရရှိပဒနာဖြစ်တယ်အမှန်မြင်ရင်ဘယ်နဲ့တော့ဘာကြလားကြပါဘူးအမှန်တန်မိတဲ့တရားကိုပြောတာပါအမှန်တန်မိတဲ့တရားကိုပြောတာဓမ္မတို့ကောင်းကောင်းနားလည်ပါလားဒါကြောင့်ယုံနာတစ်ခုကိုဉာဏ်တစ်ခုနဲ့ကြည့်ဆိုတဲ့ကရားမိပြီလားမိပြီတဲ့ယုံနာတစ်ခုကိုဗာနဲ့ကြည့်ရဉာဏ်ဉာဏ်တစ်ခုကြည့်တော့ယုတ်ကလည်းအရင်ရောက်မဟုတ်ဘူးနောက်ရောက်နာငါလည်းအရင်နာမဟုတ်ဘူးနောက်နာသူတို့ဒီစိုက်ကြည့်နေတဲ့ပုဂ္ဂိုလ်စိုက်ကြည့်နေညာတစ်ပါးကိုအမြဲတမ်းသူကပြောမပြောဘူးသူကပြောညနာကပြောစိုက်ကြည့်နေတဲ့လူတော့မပြောဘူးစိုက်ကြည့်နေတဲ့လူကြတော့ပြောစိုက်မကြည့်ဘူးစိုက်ကြည့်နေတဲ့ပုဂ္ဂိုလ်ပြောတော့ဘူးသူတို့ကပြောတာတော့ဥပါရင်မေးပြီဘောင်းကြီးရုံဏကပြောတော့သူများပြောဖြင့်မယုံမြင်ဘူးရုံဏကပြောတာဖြင့်ဘုရားမှာပဲစုပ်အရင်ရောက်မှုကနောက်ရုပ်ရုပ်ကပြောမှန်လားမှန်ပါဘူးမြန်မာမဟုတ်ဘူးနောက်နံလို့သူကပြောတယ်ဒါဖြင့်သူပြောတဲ့အချိန်မှာခဏခဏဖြစ်ပြနေပါတယ်ဆိုတော့ကပါမှာပါအဲ့ဒီပါတော့ပြုတော့ညာနေတဲ့ဟုတ်ပြီလေဟုတ်ပြီလေလို့ခေါင်းမြင်လိုက်နေတာမလိုက်ပြန်ဘူးဘုရားပြောတော့ခေါင်းငိမ့်လိုက်မှန်ပါဘူးအဲဘုရားကဟောလို့မငိမ့်နိုင်ဘူးပါဘုန်းကြီးကဟောလို့မငိမ့်နိုင်ဘူးပါရုံဏကပြောရင်ငိမ့်ရကြမှာမှန်ပါဘူးပြန်မလားဘုရားကဗဇပြောဘုန်းကြီးကအဲဗဇပြောမယုံမင်းကြီးသဘောကျမလားဘုရားပြောတာလိုက်ရပြန်မလားဗျာအဲဒီဥစ္စာပြန်ဟုတ်မဟုတ်ပါမလားငါရှိနေတာဟုတ်မဟုတ်ပါမလားဆိုလို့ရှိရင်တော့ဖြင့်ဒကာဓမ္မတွေရုပ်ကိုယ်ဉာဏ်ကသ
ကိုယ်ကိုယ်ပိုင်ချင်းနေတဲ့ယုံနာကကိုယ်ပိုင်ဟုတ်ကြောင်းပြောနေတဲ့ဥစ္စာကိုသူကတည်းကခံနေပါရဲ့တဲ့ငါရှိတာဟာဟုတ်မှဟုတ်ကြလားလို့ဗန္ဓေရှိကမလို့တော့ဘူး။ဗန္ဓေရလည်းဝိသုဒ္ဓိစာလည်းသူတော့ငါကလည်းယုံနာရှိတယ်ပြီးသွားတော့နာမဥပပရိစ္ဆေကညာလည်းရှိတယ်။ဟုတ်လား။သူကလည်းခဏခဏကြောင်းလဲပြပြီးဒီကလာနေတဲ့တွေ့။အင်းဒီဥစ္စာဒီကားလို့ဆိုလို့ရှိရင်ဗန္ဓေရှိကမလို့ဘူး။အရင်ရုပ်လည်းမဟုတ်ဘူးဒါနောက်ရုပ်အရင်ကလည်းမဟုတ်ဘူးနောက်နာခဏခဏသူဆက်လက်ပြီးမပြောဘူးပြောနေတာဘယ်လိုပြောပါလဲဘယ်လိုပြောပါလဲအဲယုံနာကပြောတယ်ဆိုတာတရားဓမ္မတွေသဘောကျယုံနာကပြောတော့ဘယ်လိုကြည့်တာပါလဲဉာဏ်ကလည်းဉာဏ်ကကြည့်တော့ဉာဏ်ကလည်းမိမိတဏ္ဍာပေါ်လာတဲ့ဉာဏ်ယုံနာကလည်းမိမိစိတ်တန်းထားလို့ရတဲ့ယုံနာအဲ့တော့မိမိစိတ်တန်းထားလို့ယုံနာကိုဘုရားပွင့်လာတဲ့ဉာဏ်နဲ့ကြည့်တော့ကိုယ်ပိုင်ကိုယ်ဟာကိုယ်ဥစ္စာဆိုတာမပါဘူးဆိုတာယုံနာမှာပြောလို့ကိုယ်ပိုင်ကိုယ်ဟာကိုယ်ဥစ္စာဆိုတာမပါဘူးဘုရားပြောယုံနာကပြောတော့ဟာကိုယ်ပိုင်ကိုယ်ဟာကိုယ်ဥစ္စာဆိုတာပြည်သူချာကြည့်တော့မဟုတ်ဘူးခေအဆိုးမရအနတ္တတွေကဟုတ်တယ်ဆိုတာဘုရားကလည်းဟောဖို့မလိုဘူးဘုရားကလည်းဟောဖို့ဘုရားဟောတော့အော်ဒါဖြင့်ခင်ဗျားတို့ရှင်းလို့ရှင်းလိုက်ပါတော့ကိုယ်ရုံမှာမဟုတ်လို့ခဏခဏပြောင်းလဲနေတာပဲကိုထားတယ်လို့ကိုကြိုက်တယ်လို့မနေဘူးငံငါလည်းကိုထားတယ်လို့ကိုကြိုက်တယ်လို့ရုပ်ကလည်းကိုထားတယ်လို့ကိုကြိုက်တယ်အင်းပရိယာပြောတယ်ရုံနာပြောတယ်ခင်ဗျားတို့ကညာနေနဲ့ခေါင်းနဲ့ကြည့်နေတာပေါ့ငါ့ကိုငါ့ဟာဆိုတာဩငါကတော့ပါဇက်ပြောအောင်နေတာအခုတော့ချင်းကိုစူတောင်းကြတဲ့ယုံမှန်ကကိုရထားတဲ့ယုံမှန်ကကိုပြောနေတာကိုမဆုံးနိုင်ဘူး။အဲဒီလိုဆုံးနိုင်လို့ရှိရင်ဒကာဓမ္မတို့ဉာဏ်ဉာဏ်ပါဉာဏ်ခေါ်ရပါမလို့ဆိုတော့ဩကိုကြောင့်ကိုကောင်းကောင်းကြည့်လို့ရထဘူးတဲ့ဉာဏ်ပဲ။ဘယ်နဲ့ဆိုကြမလဲ။ရထဘူးတဲ့ဉာဏ်ကိုယုံမှန်ကြောင့်ကိုကောင်းကောင်းကြည့်တဲ့ဆုံးနိုင်ပါလားဒကာဓမ္မ။ကိုယ်ခန္ဓာကပြောတဲ့အကြောင်းကိုကိုယ်တိုင်ဉာဏ်နဲ့ကောင်းကောင်းကြည့်တော့ကြောင့်ဗာဉာဏ်ခေါ်ကြောင်။အော်တရားတော်များဒီအဲ့ဒီရှင်ရဆက်ပြီးအရင်ကံပြောက်တာ။ဒီရှင်ရဆက်ပြီးဗာတဲ့။ကံပြောက်။ဒီကတော့လေအရင်ကံပြောက်လွယ်လိုက်တာ။ဒီကတော့ဘယ်နဲ့လဲ။ကံပြောက်တာ။အင်းတရားတော်များတွေကလည်းကြည့်တာတစ်ချက်ကြည့်တာတစ်ချက်ဖြစ်ပြီးကြတာနေတော့ဝိပဿနာဆိုတာဟေ့ဘုရားရံတာတို့အလုပ်ဟေ့ဆိုပြီးဒီနေ့မှပြောပြောလို့ဒီဟုတ်ကဲ့ဘုရားရံတာလည်းအခုပြုံဏ္ဏကပြုပြောလို့ပြုံဏ္ဏကိုပြုံလုံးလို့ပြုံဏ္ဏပြုံဉာဏ်ကရထဘူးတဲ့နော်ပြုံဏ္ဏပြုံဉာဏ်များလို့ပြုံလုံးတာကပြုံနေနိုင်တာပြုံဏ္ဏကြီးကိုပြုံမလို့ခြင်းတာကပြုံနေတာဒါကြောင့်ဒါကြောင့်သူမင်းညာဘာဖြစ်ကြီးလို့ရတယ်ပြုံဏ္ဏလို့ရဒီလိုသူကကန်းရောက်သွားတာယုံနာကပို့။ပြေနဲ့လူဝိညာဉ်ကပို့။ဒီသိတဲ့ပုဂ္ဂိုလ်ဟောရမရောက်ဘူး။ရောက်တယ်။ဒီမှာလည်းညာသမားတယောက်ဟာနိဗ္ဗာန်မရောက်ပါဘူး။ရောက်ပါဘူး။ညာသမားလေကြီးသမားတွေ။ဘာကလား။ဩသိပြောတဲ့တရားပဲလို့ခင်ဗျားတို့သိနေရချလား။သိပြောလား။သိပါဘူး။ဘာလို့ဒီတစ်သက်လုံးမကြားဘူးတဲ့စကားပဲ။ဟောပါဘူး။ပြန်သွားလား။ပြန်သွားပြီ။ပြန်သွားပြီတရားဓမ္မတွေပြန်သွားပြီတဲ့။ဩဒါဖြင့်တို့ဒုက္ခသတိငြိမ်းဝင်တဲ့နိဗ္ဗာန်ရောက်ချင်လို့ရှင်ကိုယ်ယုံနာကြောင့်ကိုကောင်းကောင်းကြည့်ရောက်သမဲလို့ဟောလာ။မှန်ပါဗျာ။ဟုတ်တယ်။ကိုယ်ယုံနာကြောင့်ကောင်းကောင်းကြည့်ရောက်သမဲ။ဥက္ကမောင်ရေအလကားပဲကျတော့ချင်းချင်းခံမိကြတာ။နော်။ဒါကလည်းဆရာမပြမပြနီးနီးရဆရာကြီးရဲ့ရှိသေးတယ်။မှန်ပါဗျာ။ဒီလုံငါကြောင်းကောင်းကောင်းနားလာအောင်တော့စာရီကြီးကြီးပြင်မှပဲတော်မယ်။သွားသေးရမည်။မှန်ပါဗျာ။မြန်မလား။အားသေးရမည်လေမတွေ့လို့လေပဲ။မှန်ပါဗျာ။ဒီကစီကြည့်နေသေးလား။မကြည့်နေလို့ဥပမာကြီး။မကြည့်နေလို့ဇာမျောလို့ဒီပဲ။မျောလို့ဘူးလား။မှန်ပါဗျာ။ခင်ဗျားတို့ဘာပြက်နေလဲမိဘမရောက်ကြတာလဲလို့ဆိုတာသဘောကျတယ်။မှန်ပါဗျာ။ဟောသေယုံငါကိုကောင်းကောင်းမသိတာကြောင့်ဘေးကြည့်ကြရသောညာရကတော့မှန်ပါလားသိနေကြပါလားဘယ်ကြည့်နေလဲအဲကောင်များဆိုတော့ဘယ်ကြည့်ငင်းဘယ်ကြည့်နေရပါဘူးပြောမှာကယုံနာကပြောမှာဘယ်သမားကပြောမှာမဟုတ်ဘူးပြောတာပြောတာဘယ်ကြည့်နေလို့ရှိရင်ခင်ဗျားတို့သမထသွားရှင်မယ်
ဘဲကြည့်ရင်ကမ္မထပြင်မယ်မသာဖို့မှာဘူးမသာဖို့တော့ပရမမေတ္တိသွားဖြစ်မှာအတုပကမ္မထသွားဖြစ်မှာအဲ့ဒါဘဲကြည့်ရကမ္မထကိုယ်ကိုသောယုံနံကိုစိုက်ကြည့်တာဝိပဿနာဘဲကြည့်ရကမ္မထသောယုံနံကိုစိုက်ကြည့်ရဝိပဿနာဒါကြောင့်ပြောရတယ်ပြောရတယ်သမထဥပဒနာလည်းကျဲသွားပြီ။ဥပါဒံကျဲသလား။ဘေးကြည့်တော့ဗာလေးချင်းဘေးနံကိုကြည့်တော့ဒါကြောင့်မရောက်ကြဘောပြ။မရောက်ဘူး။မရောက်ဘူးလား။မရောက်ဘူး။အဲမရောက်တဲ့အကြောင်းကလည်းတို့ဒီကြလို့ချင်းအကြည့်ကိုမကြည့်ဘူး။ဟုတ်လား။မကြည့်ကြည့်နေတဲ့အတွက်ဒုက္ခရောက်နေတယ်။မှန်ပါဘူး။ဗာလေးဘူးလား။ဒီကောင်ညီရကြ။အော်ဒါဖြင့်ဥပဒနာလည်းကအဆက်သေးဆုံးအလုပ်လို့ဆိုတဲ့ဥစ္စာခင်ဗျားတို့ဆရာမပြောနင်းမြတ်ဖြစ်နေတာဘုရားတို့ရကြပါလုံနာမရှိဘူးဉာဏ်တစ်ခုနဲ့ကြည့်ဘယ်နဲ့ဆိုရလဲလုံနာမရှိဘူးဉာဏ်တစ်ခုနဲ့ဉာဏ်တစ်ခုနဲ့ကြည့်တော့ဘုရားအပြောသမားဘုရားယဉ်ကြည်သမားဆိုတာကလုံနာနာအပြောသမားညာကယဉ်ကြည်သမားပြန်မလားအဲ့ဒါဒီများကြည့်တာကိုယ်တိုင်ကြည့်လားဒါဖြင့်ဘုရားကဘယ်လိုမှနိဗ္ဗာန်ရောက်မလို့ဆိုတော့ဒုက္ခရမောကိုရင်ဉာဏ်မှရောက်မယ်လို့ပြောတာ။ပတ္တရမောကိုရင်ကိုပဲတကယ်ရင်ဒီဥစ္စာကိုဉာဏ်နဲ့ကိုသူတို့ကပြောတာရောက်ရမယ်။ဥပဒေကြီး။ဝိရိယရမောကိုရင်ချင်းပြည့်စုံဆက်မှနိဗ္ဗာန်ရောက်မယ်လို့ပြောဘူး။ပြောပါလား။ဩစံများတို့ဖြေကြည့်နေလို့ခွာကြနေတာဟုတ်လား။ဆရာကတည့်ရဲ့ကိုပြောခဲ့တာ။ဟာမင်းကမင်းဒိဋ္ဌဖြစ်အောင်လုပ်ပါ။ဟုတ်လား။မင်းများလည်းရအောင်ပတ်သက်ဖြစ်အောင်လုပ်ပါမင်းအမေဆုံးဖြတ်ချက်ဆက်နေအောင်လုပ်ပါငါလည်းမယုံပါနဲ့မင်းအမေဆုံးဖြတ်ချက်ဆိုတော့ဘုရားငါမယုံနဲ့ပြောဘူးလားပြောတယ်ဘာကြသမထဖြစ်နေတဲ့ယုံရင်ယုံဘူးဥပဒနာဖြစ်တော့မင်းအမေကြီးမင်းတဏ္ဍာကပြောတာမင်းရောသမထဖြစ်နေတော့ငါဖျားအောင်မေးကြတယ်ဘုရားနဲ့ကြည့်လာသားပဲတစ်ချက်တော့မှာလေငါဖျားဖြစ်ကြအောင်မေးဆိုတော့သမထပြောရင်းနေပါလားဒါပြန်ဘိုးကြီးနဲ့ဇဲကြီးကတော့ကွာပါလားပြန်မလားဘယ်ကြည့်လို့ရှိရင်ပါစင်မင်းအဲကိုအရှိကိုကြည့်လို့ရှိရင်ဥပါဒနာဩဥပါဒနာနဲ့သမထဆိုတာဒီလိုကွာချတာပဲဆိုတော့ဆိုတော့တော်တော်သင်ချတော့ပြီမသင်ကြသေးဘူးလားဘုရားဘုဒ္ဓံမီးခမောင်ကြီးနမနာဘုဒ္ဓံတော်ကြီးဒကာဓမ္မတို့အဲ့တော့ဒီဥစ္စာဘုန်းကြီးကဘယ်လိုအကူကထားပြောပါလဲနော်ဆိုတော့ကျန်ပါရီကဟောကြလေဘာရေတင်ပြောကာယမူမံတမတ္ထပရိဇာနာသကုဏပုံဣမံကာယံယုံနံကာယကိုတမတ္ထမင်းတို့ဉာဏ်နဲ့သုံးတော့ဉာဏ်နဲ့ကြည့်နေပါယုံနံကိုဗာနေကြည့်ပရိဇာနာသကုဏပုံနဲ့သုံးချက်ချက်ချမ်းအောင်ကြည့်ကြွားတယ်ဒီဘာဖြစ်နေလဲဘာဖြစ်နေလဲသဘောကျဘယ်လိုကြည့်ရသုံးရဆန်းအောင်ကြည့်အနတ္တပြန်အနတ္တပြန်နေလို့ရှိရင်ဩအနတ္တကိုဖြစ်ထက်တယ်ဒီလိုသုံးရဆန်းအောင်ကြည့်ဟုတ်လားအနိစ္စပြန်နေလို့ရှိရင်အနိစ္စဟုတ်တာပဲဒီလိုသုံးရဆန်းအောင်ကြည့်ပါတဲ့သရိဇာနာထကုဏပုံနာကာယေသဘာဝဝိရိဒ္ဓဝါနာကာယေခွနဲ့ရုပ်ကာယနံကာယနှစ်ပါးဝိရိဒ္ဓဝါနာကြည့်သူကပြရမယ်ရုပ်ကာယနာကာယဘယ်လိုဖြစ်နေလဲဆိုတော့ပြရနော်ရုပ်သဘောနာသဘောပေါ့ဗျာဒီလိုသိလို့ရှိရင်ဒုက္ခမန္တန်ကရိတ္တရာမင်းဒုက္ခဆုံးမယ်တဲ့ဒုက္ခပြေချာဆုံးရမယ်တဲ့သူ့ဘောသူ့ရင်ပါတဲ့ဒုက္ခဆုံးမှာပေါ့ဗျာဒုက္ခမှန်သူ့သွားတော့ကိုခင်ဗျားတို့ဒီဒုက္ခကြီးမလိုချင်ပါဘူးမရချင်ပါဘူးဆိုတော့ဒုက္ခရရင်မရှိပါဘူးမှန်ပါပါဒါပြန်ဗာရရရှိတယ်သဘောပါကြပါပါအာဒါဖြင့်တရားတော်မှတို့သူကဟောမှသူ့တို့ဆုံးရချက်အမှန်ကြမှာနော်ဆရာဟောလို့ဆုံးရချက်အမှန်ကြသေးဘူးအနာကိုတောက်လာတာဒီကသူများကကြောက်နေတယ်ဆိုလို့တော့ဖြင့်တရားတော်မှတို့ကြောက်လို့မမထင်နဲ့နော်မှန်းပြောတာတရားတော်မှတွေကဟောကြောက်ပါလိမ့်မယ်ဘာနာတော့ဘာအိုးကြောက်မယ်ဒီနာတိတ်ကြမှာမဟုတ်ဘူးဘုခံရတယ်ကြတော့မတတ်တာဘူးသူကလောကလို့ပြောတာကျမ်းလားသူကအဖကောင်းတယ်သူဒီလူမှလာမေးတာလည်းမကောင်းလို့လာမေးတာအဲပြန်နေပြန်နေခါကျတော့ပြန်နေတဲ့ခါကျဥပျောက်ပါလိမ့်မယ်စိတ်ပဲချက်ဆိုသူပြန်တော့မလို့တော့မှတ်ပြီးတော့မပြောဘူးလားဆိုရင်ဟမ်ပြောပါလာတော့လည်းမကောင်းလို့လာတာပြန်နေတော့မကောင်းပြန်နေတဲ့အဖလေးလို့ကမလို့ရသေးတယ်ကွာ
မလို့ရဘူးလားဘယ်နဲ့လို့ရလဲကြောက်ပါလိမ့်မယ်ခင်စိတ်တကြအာမငင်နဲ့တော့ဒီလိုဖြစ်တာတွေအများကြီးကြောက်တာကြီးရုပ်တွေလေဒီမှာပြောကိုဗျအဲ့ဒါဒီမှာတော့ပင်ခံရတဲ့အသက်တာရလားသူပြောနဲ့သူလက်တွေ့နဲ့ကြိုက်တယ်လားအဲ့ဒါဒီမှာပြောဟာဘယ်တော့မှမကြိုက်ဘူးပြန်မလားရုံဏကပြောရင်ဖြင့်ရုံဏကရှင်ပြပြောရင်ရှင်နဲ့ရှင်ပြောမုံပြပြောရင်အဲ့ဒါသူဘယ်လိုပြောလိမ့်မယ်ဘုရားငောင်းအောင်ပြောမယ်ရောင်းအောင်ပြောမယ်မင်းတို့ရှိတော့ကွာဆိုတော့သူကပြောတယ်ပြင်မလားသူကဘယ်လိုပြောမယ်ထင်လဲဘုရားငောင်းအောင်ပြောမယ်တဲ့မင်းတို့ကအကြိုက်နဲ့မင်းတို့လိုက်ကြရုပ်ကလည်းငာမနေဘူးပြောတာမင်းငာငာမနေဘူးဆိုသူအချိန်ကြီးပြောတယ်အချိန်ကြီးပြောတဲ့ကဒီကလူကမဖြစ်တဲ့အောင်ဆိုမင်းနဲ့မပေါင်းနိုင်ပါဘူးဒါကြီးတော့ရှိတော့ရချက်မကူကတော့အမှားကြီးမှားကြတယ်မင်းစူတောင်းနေကြတယ်ဟုတ်ပလားဟုတ်ယနေ့ရဆက်မင်းနဲ့တော့မပေါင်းတော့ဘူးမင်းကိုဆိုနောက်လည်းမယူတော့ဘူးအခုလည်းမကြည့်မြို့ဘူးဆိုလို့ရှိရင်ပြန်အခုတနာသေးတော့အခုတနာသေးတော့တော့ပြောကြအခုတနာသေးရင်အခုနေပြန်ရတာစူတောင်းနေကြလို့သေးတာပြောကြပါလားဩတရားဓမ္မတွေတော်တော်သေးတယ်ကံကောင်းထောက်ပံ့ပြီးဒါလို့ကြားရသေးတယ်ဟမ်ဘုရားရှိရတဲ့တော့သိကြပါလားဒါဘုန်းကြီးဟောတာလားရှင်သာရိပုတ္တရာဟောတာအဲရှင်သာရိပုတ္တရာဟောတာတဲ့ဘုရားဓမ္မတို့မိဘံသွားကျင်တဲ့ပုဂ္ဂိုလ်ဟာကိုယ်ယုံနံကိုကြည့်ကြည့်ရပါလေတဲ့ပေါ်ကြမိဘံသွားကျင်တဲ့ပုဂ္ဂိုလ်ကိုယ်ယုံနံကိုကိုယ်ပါကြည့်ရမလို့ဆိုတော့ဘုန်းကြီးကဖြည့်ဆွဲလိုက်တယ်ဘုရားပွင့်မှာပေါ်လာတဲ့ပေးထားတဲ့ဉာဏ်လေးသူ့ကြီးကယူထားတဲ့ဉာဏ်လေးနဲ့ကြည့်ဆိုသုံးခုဖြစ်သွားသဘောကြအဲ့တော့သုံးခုတစ်ခုတိုးတာခင်ဗျားတို့မှာဖြင့်ဘုရားပွင့်လို့ပေးထားတဲ့ဉာဏ်လေးဟာဒါလေးအကူအညီလေးထားပြီးဒါလားကြည့်ပါပါကြည့်ရရုံနံကြည့်လိုက်တော့ဘုရားပွင့်တော့ဒီဉာဏ်လေးကျင်းနေတယ်မရှိဘူးသဘောကြဘုရားပွင့်ရင်တော့အဲ့တော့ခင်ဗျားတို့နောက်ဘုရားစောင့်နေရင်ငါဘာမှောက်ဘူးဒီလိုတဲ့ညာဘုရားပွင့်လာတာဒီညာလေးကိုလူသေးလာ။ဘွားတော့ကိုယ်ခန္ဓာကိုကိုယ်ခန္ဓာယုံနံနဲ့လှေလုပ်ပြီးပို့လိုက်တယ်။ဘာကြ။ဒါကြောင့်ဘုရားကပို့လာတာခန္ဓာယုံနံကလှေလုပ်ပို့တာ။ဘာကြ။အဲ့တော့ဒီတရားဓမ္မတွေကမသိတော့နောက်ပြန်မှကျုပ်ပါတော့မှဓမ္မရကျဘုရားကိုပဲခင်ဗျားတို့ကပို့ခိုင်းနေမှာပို့။ပို့ပြီးဒီယုံနံကပို့ရမှာ။ဝိညာဉ်ကလား။ဒါရင်ဒါရင်ဘယ်နဲ့လောက်ကြမလဲ။ကိုယ်ယုံနာနှစ်ခုကိုဘုရားပွင့်လာရတဲ့ဉာဏ်တစ်ခုနဲ့ဒီသုံးခုတော့ပြည့်ပြီ။ကိုယ်ယုံနာနှစ်ခုကိုဉာဏ်တစ်ခုနဲ့ရှိဉာဏ်နဲ့နှစ်ခုနဲ့မရှိနဲ့ဉာဏ်ကြည့်တဲ့နဲ့ရှိဘုရားအဲ့ဒါခင်ဗျားတို့သံတော်ကဒီဉာဏ်လေးရှိနေတဲ့ကာလပတ်လုံးဘုရားကြည့်နေတဲ့အောင်လို့ဟုတ်လားဉာဏ်လေးရှိနေဘုရားဒီဉာဏ်လေးတွေ့တဲ့နေမှာခင်ဗျားတို့ဘုရားမရှိပြန်မလားဉာဏ်လေးကြွယ်တဲ့နေပါဘုရားအဲ့တော့ဘုရားပြိနိဗ္ဗာန်စံတဲ့နေဟာကအဲ့ဒီနေပဲပြန်မလားအဲ့ငယ်ရတဲ့ဆိုင်ညာဆိုင်နေတဲ့ခါကြတော့ရှိရင်ဖြင့်အဲ့ဒီကိုရသားနဲ့သမီးနဲ့ကျုံယုံနေတဲ့ခါကြတော့ဟိုရှိနေရဲ့လားဟာဘုရားမရှိဘူးအဲ့ဒီချိန်ယုံကြည်လားအဲ့ဒီချိန်မှာပါပါလိမ့်ဘုရားမရှိဘူးဘာပါတော့ပါလိမ့်ဒီဘုရားမရှိတော့ဘာသာပေါ့ရှင်းပြီလားဘာဘာသာတော့ဟောဘုရားမရှိတရားမရှိတော့ဘာသာပေါ့ဗျာဘုရားပေးထားတယ်လည်းသူမယူဘူးဘုရားပေးထားတဲ့တရားဆိုတဲ့ဉာဏ်လို့ရောအဲဒါဘုရားမရှိတရားမရှိတော့ဘာသာပေါ့သဘောကျလားဟောအိမ်မှာတန်းတဲ့သူမျိုးနဲ့ရှင်နေမျိုးနဲ့ရောင်းဝယ်ရင်းနဲ့ရောရှင်ဒီကရနေတဲ့ပုဂ္ဂိုလ်များမှာခန္ဓာကဘယ်လိုပြောပြောသူ့မှာဉာဏ်ကမရှိတော့ဘုရားပေးတဲ့ပစ္စည်းရှိသေးရလားလူလက်ခံလည်းယူသေးရလားဟာတက္ကံယူလို့ရှိရင်ဖြင့်ဓမ္မတို့ဘုရားလည်းမရှိဘူးခင်ဗျားတို့ဘုရားပေးတဲ့ပစ္စည်းတွေမရလိုက်ဘူးမဆိုးတော့ဘူးလားအဲ့ဒါဘယ်ချိန်မှုံးနေရင်တော့ပြည့်ကြတယ်နေသားသမီးနဲ့အယောင်းဝင်ရှုပ်နေတဲ့ချိန်နော်အဲ့ဒါခင်ဗျားတို့သဏ္ဍာန်ဘုရားမပွင့်တဲ့ချိန်ဘုရားပေးတဲ့လက်ဆောင်ဘုရားအကောင်းပေးထားတာခင်ဗျားတို့ဒီကားလို့ဆိုတော့ပြည့်တဲ့ချိန်ပဲဆိုတာသဘောကျကောင်းနေတာရင်ခင်ဗျားတို့တန်တယ်ဘုရားပွင့်တဲ့အချိန်ဘုရားမပွင့်တဲ့အချိန်ဆက်ရပါဘုရား
ညာနေတဲ့ခန္ဓာကြည့်နေတဲ့အချိန်ကြလားညာနေတဲ့ခန္ဓာမကြည့်တဲ့အချိန်ကြလားဒါဖြင့်တို့ဒီကားလို့ဆိုလို့ရှိရင်တော်တော်လိုပါသေးလားဖယောင်းပွင့်နဲ့ရှင်ကများပြီးကြလားနေတော့ဖယောင်းကလည်းကိုယ်တိုင်ဒုက္ခဓမ္မဉာဏ်လုတ်ပါလို့ပြောနေတော့ဉာဏ်လေးရတဲ့ရပိတ်တဲ့ဉာဏ်လေးရတဲ့ကိုယ်ဖြောက်ဖြက်ပလိုက်တဲ့အခါကျတော့ယုံဉာဏ်ကဘယ်လိုပဲပြောနေဘူးသူလေးရဒါကြောင့်ယုံဉာဏ်ကြောင့်တော့ငါမောလို့ဘူးဟုတ်တပ္ပိဓမ္မအနတ္တရဲ့ခြင်းဖြစ်ဒီနတ္တမင်းတို့အနတ္တညာမရတာကတော့ဘယ်လို့ဘယ်အောင်ကွန်းမရလဲ။ဒါပြန်အနတ္တမရှိလို့အနတ္တမရတာလား။ဟုတ်လား။ဘုရားပြောတဲ့အနတ္တညာကိုယ်တဏ္ဍာမရောက်လို့အနတ္တမရှိရတာလား။ဘုရားကဘုရားပြောလားကိုယ်ပြော။ကိုယ်ပြောကလည်းနည်းနည်းလားများများလား။များပါဘူး။အရင်ဖူးကမှာပေါ့လား။ဒီကံရတဲ့တော့။ဆိုတော့ပေါ့လား။ဒီလိုကတော့စိတ်ကောင်းတာဒီလိုကောင်းစိတ်တော့မပြောက်ပါဘူးတတကံမပေးလို့သာရှိပါအကြောင်းကိုမြင်လို့တော့တာဇာမီးလို့ခြေရင်းလို့ပြစီတယ်ဒီကျင့်ရဲ့ဖြစ်ရတာဘုရားတရားတော့လက်မနှက်ပါဘူးဒီကွာဒါနဲ့အခါမျိုးလေဟမ်အပြောက်မပြောက်ဘူးဒါနဲ့အခါမျိုးလူလိုက်ဥပဒေကြီးမကောင်းဘူးလားအဲသူသူချင်းယုံနာနဲ့ခန္ဓာနဲ့ကွဲနေကြတော့သူသူညာနဲ့ခန္ဓာနဲ့တော့ကွဲနေမကောရဘူးလားဘောလုံးကတရားတရားလက်မရှိပါမလက်မလို့ပါဘူးတဲ့ဘုရားနဲ့တရားလက်မလို့ဘူးဆိုတော့သူဘုရားပြောတဲ့ညာကိုသူလက်ထဲရောက်ပါဘုရားနာကပြောတာဒီတူတူလေးကမာလက်လို့နေဘုရားတရားလက်မလို့ပြီးတော့အဲ့ခံတော့ဘုရားတရားလက်မလို့ပါဘူးတဲ့ကျုပ်တို့ပရိဝေရိယနဲ့ရှိတာပါပဲတဲ့ဥပါးရှင်းရုံတော့ရှင်းရုံမှာဥပမာတော့နော်ခင်ဗျားတို့မချက်ပါဘူးမျိုးကဒီပါရိဒယံထွားကြတော့တော်ကြတော်ကြတော်ကြဆရာကြီးလက်မလို့ခုတဲ့တော်လိုက်တာတော်လိုက်တာအရင်ဆုံးကရှိဘတော်တော်ကလည်းလက်မလို့ခုတဲ့အခုရှိဘပြလည်းလက်မလို့ခုတဲ့တော်ကြတော့ဥက္ကမတို့တော့နှုတ်နှုတ်ပတ်တယ်လို့ကတော့ပါရိဆိုပါရိကဆောကြည့်ဆောက်လို့မဟုတ်ဘူးဟုတ်ပါဘူးတော်တယ်မဲ့ခင်ဗျားပါရိကဖြစ်ခဲ့ကြလားပါရိဆိုတာယုံကြည်ပါတယ်ကောင်းပါတယ်ဒီလိုပြောတာဟုတ်ပါဘူး။ဘုလိန်နာခင်ဗျားဆိုလို့ရှိရင်ဟာခင်ဗျားကိုမဟာမဘူး။မှန်သေးရလား။မှန်ပါဘူး။မြတ်မလားဓမ္မတွေ။သဘောပါကြ။ဒါဖြင့်နိဗ္ဗာန်ရောက်ခြင်းကိုယုံနာတဲ့ခုကိုဉာဏ်တစ်ခုနဲ့ကြည့်။ဘယ်နဲ့လဲ။ကြည့်တဲ့အခါကျတော့ဘုရားအဟောဓမ္မဘုရားအနာဓမ္မဆိုတာကိုခွဲတတ်ပါ။မှန်ပါဘူး။ဒါဘုရားဟော။အဲ့ဒါလေးကညာကအနာဓမ္မဆိုတော့ယုံနာကတော့ဖြင့်သူကနတ္တမှုအနတ္တပဲဟောတာ။သူကဗာမများဟောတယ်။ဟုတ်ပါဘူး။သူကဒုက္ခသစ္စာကိုဟောရင်လည်းကျုပ်ဒုက္ခသစ္စာပဲလို့ဟောတာ။သူကဗာဟောမှုလို့။တပည့်ကြ။အဲ့ဒီသူကနေအနတ္တလို့ဟာခင်ဗျားတို့ကဘာမှမဆိုင်ပါဘူး။စိတ်ကခင်ဗျားတို့ရိုက်ဆိုင်ကြည့်။ခင်ဗျားတို့အလိုလိုက်မှလည်းကျုပ်လာတာမဟုတ်ဘူးလို့သူကတန်လိုက်ပြောတယ်။မှန်ပါဘူး။နည်းနည်းပြောရုပ်ကလည်းကျမ်းလာပြောနာငါ့ခင်ဗျားတို့ဖြူကြည့်နေကြည့်လုံးနေနေလေးခင်ဗျားတို့လိုခင်ဗျားတို့အကြိုက်ရုပ်ကဒီချက်မှမလိုက်ဘူးပြောဘူးလားပြောပါဘူးပြောပေမဲ့လည်းခြေစမ်းမြောက်ကြည့်ခင်ဗျားတို့ပြောတာဘူးပြောပေမဲ့ခင်ဗျားတို့ကယုံနေလားဟုတ်ဒါဆိုကိုယ်ကနာပြောတာမှမယုံလို့ရှိရင်ခင်ဗျားဘုရားငုံပြောလဲလကားပဲနော်ရင်းမြစ်လားဘုက္ခနာပြောတာမှဂုံမြုံမှုဆိုတော့ခဏရင်းမြစ်ဂုံပြောတယ်ကောင်းပါရှင်မူရင်းငုံပြောပါဟုတ်လားဒါပြန်ကျော်ဆူးတယ်လူတွေဆိုးဘူးလားဆိုးပါဘူးဒါရင်ဒီကန်လူကောင်းပါဗလားတော့ခဲ့ပါရှင်းညာဗလားဒါတွေကရှိရှင်ဒကာဓမ္မတို့ဘုရားဟောမယုံဘူးဟုတ်လားဘုရားဟောတာကိုခန္ဓာကပြောရင်ပြောမလားခန္ဓာကဒီလိုပြောလို့ရှိဘာဒုက္ခဘာဒုက္ခမိစ္ဆာဒုက္ခဒုက္ခအနတ္တအတုပဒီလိုလေးတစ်ချက်ချက်ပြောပါပြောပါခန္ဓာဘယ်လိုပြောမလဲမိစ္ဆာဒုက္ခအနတ္တအတုပအဲသူကဒါကြီးပြောတယ်သူတို့ကမယုံပါဘူးတော့မလုပ်ဘူးမယုံပါဘူးဆိုရင်ခင်ဗျားတို့ကလည်းဖျားမပွင့်ဘူး
ဘုရားပေးတဲ့ဉာဏ်လုံးကမရပဲဘူးဘုရားပွင့်ပေးရတာဘယ်ဘုရားပွင့်မှာသူ့ပေါ်လာတဲ့ဉာဏ်လို့လို့ခေါင်းနဲ့ဆရာဘုန်းကြီးကပြောတာပြောဘူးလားအဲဒီဉာဏ်လေးတော့ဆင်းရဲဖြောက်မပြုတ်ပါနဲ့ပြန်မလားဘုရားပွင့်မှာဒါလေးပေါ်လာတာမဟုတ်လားခန္ဓာကိုယ်စိုက်ကြည့်ရမယ်ဉာဏ်လေးရတယ်အဲ့တော့ဉာဏ်လေးနဲ့စိုက်ကြည့်ရင်တော့ခန္ဓာကိုယ်ကတော့ဖြင့်ခန္ဓာကိုယ်ကပရမယုတ်ပရမနံပရမဒီဘရမလုံးကြီးတောက်ကြည့်ပြီးသူမပြောပါဘူးမှန်ပါဘူးစိတ်တဘောရုပ်သူပြောပါတယ်မှန်ပါဘူးသဘောကျလားမှန်ပါဘူးခန္ဓာကိုယ်ပရမလားပြည့်ညက်လားမှန်ပါဘူးအဲခန္ဓာငါးပါးပရမပေါ့မှန်ပရမဆိုတော့ဖောက်ဖောက်ပြန်ပြန်ပြမှာလားသူ့ပင်ကိုယ်သဘောအမှန်ပြမှာလားမှန်ပါဘူးအဲအမှန်ပြတာကိုအမှန်ဉာဏ်နဲ့ကြည့်လိုက်လို့ရှင်ခင်ဗျားတို့နေကြတယ်မှန်ပါဘူးစိတ်ကချက်အမှန်ပြတာကိုအမှန်ဉာဏ်နဲ့လည်းကြည့်တာမရောက်ဘူးလားအမှန်ပြတာကိုသူအနိစ္စပြတာလားဩအနိစ္စကိုဒုက္ခပြတာလားဒုက္ခအနတ္တပြတာလားအတုပပြတာလားအတုပကိုလို့ခင်ဗျားတို့ကညာခန္ဓာကပြောနေတာလေဒီလိုကြည့်လိုက်တဲ့အခါကျတော့တိုက်ကြည့်နေအောင်ဒီကပြောတာတွေကိုဒါတော့ယုံကြည်ဖြစ်ဖြစ်ဘာပြောမလို့တိုက်ကြည့်အောင်ဆက်ပြီးတိုက်ကြည့်ဆက်ဆက်ကြီးတော့သူကဘာမှထားမပြောဘူးဒီနေ့ကျက်ပြောတယ်။အင်းဒီရင်ဗာပြောမှာရှင်။ဒီနေ့ကျက်ပဲပြောမှာနော်။ဒီနေ့ကျက်ပဲပြောတော့ဩနာခလာပြီလို့ခင်ဗျားတို့ပြောလို့တော့။နာခလာပြီဒီပြောနေတာ။ဓာတ်ထပ်ပြောနေ။ဗာရေထပ်ပြောနေ။ဓာတ်ထပ်ပြောနေ။ထပ်ပြောနေတော့နာခလာပြီမကြည့်ရင်တော့ဘူးဆိုတာမလားဘူး။အဲမကြည့်ရင်တော့လည်းမကြည့်ရင်တော့ဘူးဆိုတော့ယုံမုန်းတယ်နိဗ္ဗာန်နိုင်ငံပြတ်မတက်သေးဘူးလားတက်ပါလားအဲ့ဒီလိုစိုက်ကြည့်လိုက်လို့ရှင်းရတာခင်ဗျားလည်းမြေပင်နိုင်ညာကြီးဝဲတယ်ညာမလို့ကြီးဝဲတယ်ညာမတက်ချင်ပါဘူးဆိုလို့ကိုဥပအောင်တို့ရကြပါမလားရပါဘူးဘုရားရက်ကရောမရတော့ဘူးနော်မရဘူးနော်လည်းခင်ဗျားမှာထားရတာတရားဓမ္မတွေခန္ဓာအဆုံးလိုက်ရမယ်လို့ပြောတယ်ဘယ်လိုသင်ထားပါလဲတင်းမဆုံးသေးလို့ဒီပြနေတယ်ဆုံးမဆုံးသေးတဲ့သူကြာနေတော့ဘယ်နဲ့လောက်ကြာတဲဆုံးစိတ်ကြည်စံတရားဓမ္မတွေဒိုင်းဆင်းဆုံးအောင်ကြည့်တယ်ဆိုတော့သူဘာတွေပဲဆက်ပြနေနေတယ်ဒီလိုပဲဆက်ပြနေတော့ပြုတ်ကဒိုင်းနင့်တော့ကောင်းကောင်းကြည့်ပါဘူး။ဝါမင်းတရားလို့ရှင်အိဋ္ဌဆိုတာလဲမတွေ့တာပြတာဒုက္ခဆိုတာလဲမတွေ့တာအနတ္တဆိုတာမတွေ့တာအတုပဆိုတာမတွေ့တာအတုပသွားကြည့်တော့အသေးတွေ့တာပဲခင်ဗျာမတွေ့ဘူးလားအတုပသွားကြည့်ရအောင်ဒါဖြင့်ဒီဟာဒီခန္ဓာကိုယ်ကြီးကအသေးသေးကြီးတွေ့နေတယ်ဆိုတော့ဒီဓမ္မတွေဒီအသေးကြီးဖြင့်မလိုချင်တော့ဘူးဆိုတော့လာမလားမလားတိုက်ကြည့်လို့နော်မလားတိုက်ကြည့်တဲ့အသေးဘယ်နဲ့နေကြတွေ့တော့ဘယ်နဲ့နေဘယ်သူပြောင်းသွားတာပါလိမ့်မယ်ညံပြောင်းသွားတာညံပြောင်းသွားတော့မလိုချင်သေးတဲ့တွင်နေတဲ့ဘုန်းကြီးကတခြားတဲ့ဓမ္မတွေကိုမြည်ပြလိုက်မလို့ခြင်းလို့ရှိရင်ခဏကပြည်နေတဲ့အနိစ္စဒုက္ခအနတ္တအတုပါအကုန်ပြောက်ခွင့်မလို့ခြင်းနဲ့ညာမရောက်ဘူးဘာပြောက်သွားမှာလဲအနိစ္စဒုက္ခအနတ္တအတုပါကိုပြောက်ဘာဖြစ်ဒီနေရာမှာအနိစ္စဒုက္ခအနတ္တအတုပါပြောက်လို့ရှိရင်နိစ္စဒုက္ခဟုတ်လားအတ္တဟုတ်လားနိစ္စဒုက္ခအနတ္တသုဘဆိုတာဒီစွာပြမပြဘူးမကောင်းတာတွေပြောက်ပြီးဘာရောက်လာမလဲကောင်းတာကျမ်းမလားဒီဒီကဒီမြန်ခွေးတွေကမဟုတ်ရှိတာတဲနံတယ်ဆိုတော့ခွေးတွေကမဟုတ်မရှိတာခင်ဗျားတို့ဒီမြန်ကြိုက်မှလားမကြိုက်ဘူးဘာဖြစ်လို့လဲခွေးတွေကမဟုတ်မရှိဘူးမတော်တော့ဒီမြန်မကြိုက်ကြတာခွေးတင်းတင်းမကြိုက်ဘူးဒါကြောင့်ဒီမြန်ကိုကြည့်လိုက်တဲ့အခါကျတော့ငါကလူချင်းကြိုက်နေတယ်ပြောရှင်ကျင်းမလားလူချင်းကြိုက်နေရတာခင်ဗျားတို့ကျမ်းမလားဘာကြည့်နေရတော့လူပင်ကြိုင်တကယ်တော့မလို့ကျင်းတော့လူပင်ကြိုင်အကုန်ပြောက်သွားလူပင်ကြိုင်အကုန်ပြောက်သွားတဲ့အခါကျတော့ဒကာရမတွေဒီမှာအန္တရာယ်ကျင်းနေတော့တယ်ဆိုတော့မလားဘူးမှန်ပါဘူးဒါမိဘမြင်တာကျမ်းမလားငါကလူပင်ကြိုင်ကြည့်နေရတာမှန်ပါဘူးနောက်ကျတော့မလို့ကျင်းတော့ဘူးဆိုတော့လူပင်ကြိုင်ကဘာဖြစ်သွားပြောက်သွားလူတွေကအကုန်ပြောက်သေးဘူးလားရုပ်တွေနံဘူးရောပြောက်သေးဘူးလားပြောက်ပါဘူးဘောကြကြဗလားကြောက်သွားတော့ဒီနေရာအကျိုးတူရှိတဲ့နေရာမင်္ဂလာရှိတဲ့နေရာလို့ခင်ဗျားတို့ဒီနေရာဖွဲ့ကျင်နေရဖွဲ့ကျင်ပါဘူးနောက်တော့
ဘုရားဓမ္မတွေဒီနေရာမဖွဲကျင်တာဒီစားလို့ရှင်အလွန်ကောင်းနေနေမဖွဲကျင်ဒါပြန်အလွန်ကောင်းနေတာမိဘမဖွဲကျင်တာကညာတော်အလွန်ကောင်းတာမဖွဲကျင်တာညာတော်အဲနိဗ္ဗာန်ညာနဲ့အဲ့ဒီကြောင့်ခင်ဗျားတို့ခန္ဓာကိုယ်ဆက်ကြည့်ရမယ်သဘောပါကလားပါပါပါကျင်းမလားဟာဒီနေ့ဒကာဓမ္မတို့တူတူနဲ့သင်္ကြန်ပုဂ္ဂိုလ်ကဟောတဲ့မျိုးကိုဟောလိုက်တဲ့အတွက်ဥပါဒလူကြီးအာရုံကံကောင်းမှန်ပါပါဘုရားကံကောင်းတူတူနဲ့မိတာကိုဆိုင်ရုပ်တွေနန်းတွေရုပ်ပေါင်းဘလောက်နန်းပေါင်းဘလောက်မဆွဲတော့ဘူးသူကစိုက်တာကြည့်နေသူကဒီပြောတာဘယ်လိုပြောမလဲဒါပြန်ဥပဒနာလောက်တဲ့ပုဂ္ဂိုလ်များဒီဘာနဲ့ပါကြည့်ရမှာလဲဒီလိုဆိုယုံနာတစ်ခုကိုဉာဏ်တစ်ခုနဲ့ကြည့်သဘောကျဗလားသိပြန်လည်းကြည့်လို့လည်းမရဘူးသိပြန်လည်းကြည့်ဥပဒင်ရပါဘူးတဏှာနဲ့ကြည့်ချောနေဦးမှာဗျဟုတ်ကလားဘာနဲ့ကြည့်ရမှာလဲတဲ့ထုံးစံနိုင်ကြောကဘယ်လိုပြောလဲယုံနာနဲ့အဲ့ဒါဥပဒနာလို့နည်းနည်းမှတ်ကြယုံနာကနှစ်ခုရှိတယ်ဉာဏ်ကတစ်ခုတည်းရနေကြည့်ရဟုတ်လားယုံနာနှစ်ခုကိုဉာဏ်တစ်ခုနဲ့ကြည့်လိုက်ရင်ဒါဥပဒနာအစဖြစ်ပြီဟုတ်လားဉာဏ်တစ်ခုနဲ့ကြည့်တဲ့အခါကျတော့ယုံနာနှစ်ခုကိုမုန်းလာလို့ဥပဒနာလည်းရောက်ဉာဏ်တစ်ခုနဲ့ကြည့်တော့ယုံနာတွေယုံနာနှစ်ခုကိုဆုံးသွားလို့ချင်းချင်းဒါဥပဒနာဖြစ်ချက်ပြီးလို့ရဘူးလားအဲမလိုဘူးလားလိုပါဘူးဘယ်ရင်နဲ့ဘယ်နဲ့ကြောင့်ဘုရားဓမ္မတွေဒီဘုရားရှိမပေါက်ရောက်ကြပါလို့ငုံလို့မင်းတို့လို့ရှင်ချင်းအရှိမရှိမျိုးကမှတ်ပြီဘယ်လိုမှတ်ကြတော်လည်းမျက်နာပါလားမျက်နာပါအဲအရှိကမျက်တော်မွေးဟုတ်လားအရှိကမျက်လုံးဆိုတော့မျက်ရည်မဝေးဘူးဘယ်လိုဆိုရလဲဩခင်ဗျားတို့ဆက်လိုက်တာမျက်ရည်နဲ့ဝေးတာဟာအဆိုးဆုံးမျိုးရုံနာနဲ့ညာနဲ့ဟာဘယ်လိုလဲ။ဘယ်နှကြောင့်ဝေးနေတုန်းဆိုတော့အိုးမျက်တော့ဝင်းနေမျိုးလုံးဖြစ်နေလေ။သဘောကျပါလား။ဥပမာဘာဖြစ်နေတုန်းလဲ။သိမလား။မျက်တော့ဝင်းနေမျိုးလုံးဖြစ်နေတော့ဘယ်နဲ့နေကြ။ညနေဝေးနေတယ်တဲ့။မှန်တောင်ကြည့်လိုက်တဲ့အခါကျတော့ဖြင့်မျက်တော့ဝေးနေမြင်ရဘူးလား။မြင်ပါဘူး။မျိုးလုံးပေါ့။မြင်ပါဘူး။အဲဖရာရိဟူသောပုဂ္ဂိုလ်ဟာတဲ့။ဘုရားဓမ္မတို့ပန်းနေတည်တယ်တဲ့ခင်ဗျားတို့ဟာတော့နည်းနည်းနေပဲဘုရားဓိသောမှန်ကထောင်ပြလိုက်တဲ့အခါကျတော့မှာဩတကမျိုးတောင်မျိုးတကမျိုးလုံးပါလားဆိုတော့ပေါ်လာပေါ်လာဘူးလားဒီမှာလဲယုံနာတစ်ခုကိုခင်ဗျားတို့ဉာဏ်တစ်ခုနဲ့ကြီးမှသာရင်ခင်ဗျားတို့လေယာဉ်ရှိဖြစ်မဟုတ်ရင်ဒါကြီးရတဲ့အလုပ်ကြီးဘုရားဓမ္မတို့အတော်ဝင်လို့လည်းပဲလို့ဆိုမလားတဲ့ဒါအလွယ်လို့ဆိုမလားအလွယ်လို့ဘာဝင်နေသူကရောဘူးလားမရှိတာကြီးရလားရှိတာကြီးရလားရှိတာကြီးတဲ့အခါကျတော့သူရှိပြီကားလို့ရှင်ဒကာဓမ္မတို့သူထုံးစံရှိတာကိုဖြင့်ဒီကျောင်းမှာလည်းရောနာပါဘုရားပြန်ပို့ပြောကြရှိတယ်ရှိပါဘူးရောနာကပါအမှန်ပြောမှာပဲအမှန်ပြောတော့ဘုရားကလည်းကိုယ်တိုင်ကြည့်ဟုတ်လားသူတစ်ပါးပြောလို့ဒီဘယ်နှစ်ခုကိုကြိုက်ဘုရားတော်နော်မမေ့နဲ့မမေ့နဲ့ပါတယ်ကဘုရားတော်အဲကိုယ်တိုင်ဉာဏ်လို့ပါကွာကျင်းမလားဝိသီကတော်မောကိုယ်တိုင်ချင်းချင်းချင်းဆန်းအောင်လုပ်ကွာကျင်းမလားပရိယောကံလာတော်မောတဲ့မင်းကိုယ်ဉာဏ်နဲ့ကိုယ်တက်အောင်လုပ်တော့သူများပေးတဲ့ဉာဏ်နဲ့သွားမကြည့်နဲ့တဲ့စိတ်နာဝိသီကိစ္စောတဲ့မင်းစိတ်ထဲမှာတန်တရားရှိနေအောင်ဒီများပြတာများဆိုရင်တန်တရားရှိနေမှာဆိုရတယ်ကိုယ်ကကိုယ်ဉာဏ်လို့ရှင်တန်တရားရှိလို့လို့ကြတာဘုရားဝေသရိဇပါတော်ရေရေတင်းတင်းလောက်သမာကွာတယ်ဒီနေရာမှာရေတင်းတင်းရှိသမာတယ်ဟုတ်ကလားရေတင်းကြည့်လိုက်ချင်းလားမှန်မလို့ရပါဘူးပြန်မလားဒါဖြင့်ဒကာဓမ္မတို့ဒီကိုယ်ခန္ဓာကိုရေတင်းတင်းရှိပြီဒီများပြောကိုမရုပ်နဲ့ခန္ဓာကပြောတာပြန်မလားဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့ငကိုကနှုတ်ကမရကြတာဒီများပြောလမ်းဆုံးမှန်ပါဗျာပေါ်ကလားပေါ်ပါဗျာတို့ခံယုံနာကပြောတာကိုခင်ဗျားတို့ကဘယ်ခါကြားလာမှာလဲသူကြည့်ရတယ်ဆိုတော့လေမလုံးမကျွန်းဘူးသူကနိဗ္ဗာန်ပို့နိုင်တယ်ဆိုတာလေလူနဲ့သူတို့မှကိုခင်ဗျားဆက်ပါပြောခဲ့ဒါမှအပေါ်မှာရှိတဲ့ကြီးဟိုဘက်ရောက်မှာဘူးလူနဲ့လူတို့မှမလေးကြည့်လို့ဟိုဘက်တော့မရောက်ဘူးလူတို့မှကြီးတက်တက်ကော
နှစ်ယောက်ပေါင်းလိုက်လို့ရှိရင်လေပေါ်မှာပါသွားတဲ့လူတွေသူတို့နှစ်ယောက်တော့မရောက်ပါဘူးဒါဆိုရုပ်နံတွေလည်းရှိရောက်မယ်ခင်ဗျာညံမားရောက်တယ်မလားဥပါရင်ကျေနပ်ပါလားဒါသူဟောတဲ့တရားတော့ပေါ်ကလားသူ့လူနှိမ့်နိဗ္ဗာန်အဲတရားတော်မှရှင်သာရိပုတ္တရာဟောတဲ့တရားတူရနဲ့မိဘုံကိုသဘောကျ။အဲခင်ဗျားတို့ကအခြေဆိုင်နဲ့တော့၆ပါးပြည့်။တရားတလုံးတောင်းနဲ့မြောက်နဲ့တော်ရနဲ့ဂျေရင်းမြောက်မှန်း။ဘာဖြစ်နေကောင်းခင်ဗျားတို့ကဟမ်။မြတ်ရှင်ငွေတွေဘာလို့ရှင်းမကြတယ်လဲ။ဟိုလိုလိုဒီလိုလိုလုံနေတာနဲ့စကားပဲအနေနဲ့ပဲ။ရရသေးရလား။ရှင်းနေငါပြောလိုက်တတ်ရဲ့ပြောနေရင်ပြီးတော့မကြည့်တော့မရှိလို့ရှင်းကမှန်းဒီကောင်းလုံးနဲ့ရှင်းပြီးတော့တာပါပဲ။ဟုတ်ကူတိုင်းကြီးကဘယ်လိုများတော့ရောင်းဝယ်ကကျုပ်နေလို့ရှိနေသွားပြီရေးမိသလားတိုင်းခင်ဗျားတို့ပြေလို့ခူးမပေါက်ဘူးအခုတော့ကျင်းပြေလို့သဘောကျဒါကြည့်နေအဲရုံနာတစ်ခုကိုညာတစ်ခုနဲ့ကြည့်ပါပေါ်ဗလားဘာလို့ကြံနာမကြည့်ကြလို့ရှိရင်အကုန်ဖောက်ပြန်မကြည့်တဲ့ဘက်ကိုကြတော့ဘယ်လာခဲ့ဒီကမှာလေအမိစ္ဆာကမိစ္ဆာဖြစ်ပြီဒုက္ခကဒုက္ခအနတ္တကအတ္တကအတုပကဒုက္ခပါဩခင်ဗျားတို့ကြည့်တော့ကြည့်တာပဲတဲ့ခင်ဗျားတို့ကြည့်တာဒီကားလေဆိုလို့ရှိရင်ဖျားပြီးတော့မျိုးလုံးနဲ့မကြည့်ဘူးဟုတ်လားမိဘရောရမျိုးလုံးဟုတ်လားတန်ခင်ကြားဆရာပေးတဲ့အမိဘဆရာပေးတဲ့မျိုးလုံးဩဓာန်နဲ့ကြည့်နေတာနဲ့ခင်ဗျားတို့ကဖောက်ပြန်မြင်နေတာကိုပါကလားဘယ်လိုမြင်တာလဲအဲဘယ်လိုဖျားပေးတဲ့မျိုးလုံးနဲ့လားအရပေးတဲ့မျိုးလုံးနဲ့လားခင်ဗျားတို့ကအရနှိမ့်ချက်နေတာပါကလားဘယ်လိုနှိမ့်ချက်အင်းခင်ဗျားတို့ကအရထဲနေမှာပြောတာဆိုက်တယ်ပြည့်ပြီလားခင်ဗျားတို့ပဲပြောတော့အင်းဒီရပြန်ပဲပြန်ရမှာပါကလေးတော့အရပေးတဲ့မျိုးလုံးကျင်နေလုံးလို့သဘောပါဗလားဘယ်ဘယ်နှလုံးကျင်းရလဲ။ဘာကြလိုက်နေဖြစ်ချင်းပါရဲ့။ရပ်ပေးတဲ့မျိုးလုံးနဲ့ပဲအခုခင်ဗျားတို့အညာမျိုးကြကြဟင်။အင်းငိုကြယူကြ။ဒါတော့ဘူးကြ၊သမီးတော့ဘူးကြဆိုတာဘာလို့ပြောတဲ့မျိုးလုံးလဲ။ခင်ဗျားတို့အခုဘယ်ပြောင်းရအောင်နော်။ငါငွေငွေရပါလိမ့်မယ်ခင်ဗျားတို့ဖြစ်ပြီကတော့။ဒီကတည်းကဘောကြ။ဒါကြောင့်ရပေးတဲ့မျိုးလုံးနဲ့ရှင်းနေတာဖျားပေးတဲ့မျိုးလုံးလေးကဖျားပေါ်မှာရတယ်ဆိုတော့ပေါ်ကြပေါ်ပါဘူးဒီလိုဗราဇာယီပထမဗราဇာယီကပထမသူဒါသားနဲ့လိုက်ပြေးတဲ့အခါမှာဘုရင်မျိုးလုံးနဲ့သူလိုက်တယ်နောက်ကျတော့ဖျားမျိုးလုံးတက်လိုက်တဲ့အခါကျတော့လေသူကကြိုက်တယ်ရမ်းတယ်ဖျားပေးတဲ့မျိုးလုံးနဲ့တက်မျိုးလုံးနဲ့တက်ကြလို့ပါရောဘာဖြစ်တော့ဖျားပေးတဲ့မျိုးလုံးကြောင့်အယူကျအယူကျအရာပဲတဲ့မျိုးလုံးကအကောင်းကြီးရပြန်မလားအရာပဲတဲ့မျိုးလုံးကအရာပဲတဲ့မျိုးလုံးကအကောင်းကြီးဒါပြန်ခင်ဗျားတို့ဘယ်ဟာကြိုက်ပြောတော့ပဲပြောတော့ဟာကွာကြကုန်တာပဲသဘောကျဗလားဟောသူကကန့်လန့်ပါလားပြန်မလားသူကကန့်လန့်နေတယ်သူကကန့်လန့်လို့နေတာအင်းကြော်ကြဲကြဲရတဲ့ကနေပြီးကြတဲ့မင်းအိုးလေးလည်းဆင်းတော်လေးတင်ရှင်ကဘိုးဘွားတို့လည်းနိဗ္ဗာန်ရပါလိမ့်မယ်။မင်းရတော့ဖတ်ပါလားဆိုတော့ဖတ်နိုင်လားအရမျက်လုံးတော့ဗျာမရဘူးဒီဟာတော့ပြန်မလားပြန်လို့ဆိုးနေပါလားအင်းတော်တော်ပေတယ်လို့ပြောတာများခင်ဗျားတို့ကသိချာခေါ်တော့မှာဩသူကပေနေမကပါဘူးအသေးရင်းတော့နေသေးလားဆိုတာဒီလိုက်ပါဦးဟုတ်လားပေးနေလားကြေသေးလားကျင်းမလားဒါရတာပြန်ဘယ်နဲ့လောက်ကြာမလို့ရချင်။ဘုရားထဲနင်းနေပင်နင်းနေ။ဗာမျက်လုံးလေးကြည့်ရ။အဲဘုရားပဲအရပေးတဲ့မျက်လုံးနဲ့တော့မကြည့်နဲ့ရပေးကသူတို့ပညာရှိတာမသူ့မလဲအရင်းမျက်လုံးနဲ့ဟုတ်ကူလား။ဒေးမဲ့လူကလည်းအင်းဒီကနားထောင်တဲ့လူကလည်းအရင်းနှောင်းနဲ့ထောင်လိုက်တော့ကို့အမြင်ကလည်းအရင်းမျက်လုံးကြံဖြစ်။ဘုရားလည်းဒီတိုင်းမျိုးဟုတ်ကဲ့ဟိုကဥပမာလို့အခုသင်နေတဲ့ချက်ဟာဘုရားပေးတဲ့မျိုးလုံးကြောင့်လားအရာပေးတဲ့မျိုးလုံးကြောင့်လားပြင်းမလားဒီသာဘုသမုသေဘုံရုပ်ကိုကတ်နေကြတာဘယ်နဲ့ကြောင့်ပါလဲသင်တို့ဘုရားသခင်မှောက်တာအနာကမှာဘယ်လိုလဲဘယ်လိုလဲမှောက်ပါလဲ
မဟုတ်ဘူးကြတန်းတူလို့မှောက်တယ်လားခင်ဗျားတို့လူလူကောင်းလို့မှောက်တယ်လားမှန်ပါပါဘုရားအမှန်ကြီးတကယ်လူကပါဒါပြင်ကိုရော်ကြီးကလည်းပင်ချင်းနေကမှာတိမ်မလို့ဘုဆိုပြီးကြံ့ရတာဟမ်တကယ်လဲလက်ဆောင်ပေးမှကြံ့ရမယူတော့ပါဘူးလို့ဝိုင်းတပိတ်မှောက်ကောင်းပြီလားကောင်းပါဦးဆုံးမခင်ဗျားတော့ပြေးပါလားဘုရားရင်တော့ဒီလိုလေကတော့မကြဘူးလားဟုတ်ပါဘူးဒါရင်တရားဓမ္မတွေတဲ့အခုတည်းပဲရှင်းကြပါလားဥပဒနာဘယ်ပေးတဲ့မျိုးလုံးကယုံနာနှစ်ခုကိုဗာနေကြည့်ရညာတစ်ခုနဲ့ကြည့်လိုက်လို့ရှင်းချင်းညာအရှင်လင်းချက်ပေါ်မှာမတက်ပဲပထမဗာဉာဏ်ရမယ်ဒုတိယတက်သွားရင်ဟင်တတိယတက်သွားရင်ဒါဘယ်ပေးတဲ့မျိုးလုံးနဲ့ကြည့်ကြလို့ရှင်းလင်းချက်ပေါ်တာဒီကပေးတဲ့မျိုးလုံးနဲ့ဆိုဒုက္ခတွေတက်သွားတာမှန်ပါဗျာတက်ဘူးလားတက်ပါဘူးဒါကြသားလေးမွေးတော့သားပြီသားလေးအိမ်အောင်ကြတော့ဖြူမှပြီမျိုးလေးမွေးတော့မျိုးပြီဟောဖေအရပေးတဲ့မျိုးလုံးကတော့အပူကြီးတက်သွားရင်းနေပါလားဖေပေးတဲ့မျိုးလုံးကတော့အပူကြီးတက်ပါလားအပူရင်းငိမ့်ပြန်မလားဖေပေးတဲ့မျိုးလုံးကအပူငိမ့်တယ်အရပေးတဲ့မျိုးလုံးကအပူကြီးတက်ပါလားအဲဘယ်ကကြိုက်တုံးသာကဒီရင်ကြိုက်တာကိုခင်ဗျားတို့ကထဲတာကလည်းတဲ့သဘောပါကြလားဥစ္စာကြီးကောင်းတော့မကုန်နေတော့မကုန်နေကောင်းတော့မကုန်နေကောင်းလို့လည်းမဖြစ်ဘူးမိတ်သာကြိုက်တယ်တော့အဲဒီကရမတို့မာဂန်ဒီပုံများကြီးကိုဆက်ဖို့ပါပဲတဲ့မာဂန်ဒီပုံများကြီးမှာအရပေးတဲ့မျိုးလုံးနဲ့ပြိမ့်နေတယ်မာဂန်ဒီပုံများကြီးကဘုရားကကိလေသာပွားတာကိုဘုရားကဖြတ်သူကကိလေသာပွားတာကိုဒါကမြည်မြည်ဆန်းမြည်ပွားတာကိုကြိုက်ဒီဒါကြောင့်သူရမျိုးပြတ်ကိုတော်ကြီးဆိုပြီးသူဘုရားမကြည့်နေတာပေါ့အဲ့ဒါသူဘယ်မျိုးလုံးနဲ့သူကြည့်ပွားနေတာလဲဘယ်ပေးတဲ့မျိုးလုံးနဲ့ကြာတော့သူ့စိတ်ကိုကျင်းနိုင်ကြလားမကျင်းတော့မင်းကွာတဲ့ညူးနေတဲ့ပုဂ္ဂိုလ်ဒုတိယမှာကိုယ့်အကိုမြင်မှမသိတော့ကိုယ့်အကိုမျိုးစုံလေးနဲ့ပြင်ပေးကြလာနေရတာကိုပဲနဲ့အနာပေါင်းမှမသိတဲ့ပုဂ္ဂိုလ်ကြတော့မျိုးကျင်ရတာကိုပဲကျက်စီနေလားရှင်လေအနာပေါင်းမှမသိတဲ့ပုဂ္ဂိုလ်မျိုးကျင်ရတာမဖြစ်ဘူးလားဒါမသိလို့အနာပေါင်းမှမသိတော့မျိုးကျင်ရတာကိုပဲနဲ့တရားဓမ္မတို့ကျက်တယ်ရှိတယ်ဖြစ်နေတာကျုပ်ကိုမျိုးစုံနေတာပြောနေတာဟုတ်ကဲ့ရကြပါဦးလားကျုပ်ကိုအကြီးဆုံးကကျုပ်ကိုတိုက်ကြည့်တယ်ခင်ဗျာကျုပ်ကိုဒီသားသမီးကိုရက်ဆောင်နေတာအမလေးကျန်ကျန်ကနေပြီးတော့ဘုံကြီးနေတဲ့ဒီကောင်ပြောပါဦးရကြရှိသေးလားပြပါလားသားသမီးကဆရာတို့ကျုပ်ဒီမှပြီးကြိုးပြီးလာခဲ့ရတာကျုပ်ကိုဖုတ်ပေးလို့မရရလက်ထုပ်ပြီးတော့ကျင်းပြီလားဘေးကဘယ်လိုဆုံးပြီးတော့အမဟုတ်တယ်လိမ့်မယ်ဆိုလို့ရှိလို့ရှင်ဟိုပုဂ္ဂိုလ်ကလည်းဒီတဲ့ဟုတ်ရှင်တော့တာအတော်မဆိုးဘူးလားအဲ့ဒါခင်ဗျားတို့အရာပေးတဲ့မျိုးလုံးနဲ့အရာမြောက်နေတာရှင်납ပလားအဲမာဂဏီဘုံကြီးကပွားစည်းခြင်းကိုအလိုမရှိပွားစည်းခြင်းကိုဖတ်တဲ့ကိုယ်တော်ကြီးဆိုတာခုနကဒုက္ခပွားစည်းခြင်းကိုတော့မသိဘူးသူမှချင်းစစ်စစ်ချင်းကပွားစည်းခြင်းကိုပတ်မှတ်ပေဘူးလားမှတ်ပါဘူးအဲ့ဒါနဲ့မာဂန်ဒီဘုံသားကြီးအမြင်နဲ့အမှန်မလို့ဘူးလားဒါပြန်သူမျိုးပုံနဲ့သူကျဲတယ်ရှိတဲ့ခြင်းနေတာပေါ့ဟုတ်လားဘယ်လိုဆိုကြဒါပြန်သူကိုယ်သူနူတယ်လို့ပြောကြည့်လို့မေသူ့ဘုတ်ပြီးလုံနေညာလာတော့တာဟုတ်လားဒါပြန်သူမျိုးပုံသေးနေလို့ရှင်ပြမင်းငါတော့ပါဝင်နေလို့ဆိုရင်ဆိုတော့သူ့ကိုယ်ကြီးဆုံးရတာဘူးလို့ကြီးလုံရတယ်ဆိုတော့အနာကြီးလို့လားအနာသေးလို့လားဘယ်လိုသူကဘုံကြီးဘယ်နေရာတွေကဒကာဓမ္မတွေကိုလဲကျုပ်မှုဒီဓမ္မကြီးရှင်နေတာဆိုတော့ဘယ်နိုင်ငံတွေဥပါဒနာဘုံမယူဘူးလားဒီဓမ္မကြီးရှင်လာတာကျုပ်ဘာလုံးဘုံကစပြီးဒီကလေးတွေဘယ်တော့မှညအောင်မကြခဲ့ဘူးညကြီးဘောဝနိုင်ကျိုးတတ်ပြီးတော့ဝအောင်လုပ်ခဲ့တာပဲညကြောင့်သာကျိုးလို့ထားခဲ့တာပဲညကမတော်ရောက်ဝယ်ပြီးကျိုးလို့ဝယ်ပြီးခဲ့တာပဲဩကျုပ်တော်တော်သေးရဲ့ဒီမျိုးလုံးလာတာကိုဘယ်နဲ့ချင်းဘုရားရှင်ကမျိုးလို့လေ။မျိုးဝင်တဲ့သူတွေကအတော်ရှိသေးရှိနေခြင်းနော်။မဖြစ်ဘူးလား။ဘေးကနေပြီးကြည့်တဲ့အခါကျတော့အော်သူ့မှာဒီမျိုးပုံမှာရမှာတမန်ရယ်။ဘေးကနေကြည့်တော့ဘယ်နဲ့နေကြ။ဒီမျိုးပုံမှာရမှာ။ဒါကအမြင်မှန်ကဘူး။ဆက်နေမျိုးပုံတမန်ကတော့သူ့အနေကိုကိုအတော်ရှိနေ။မကျင်နာဘူးလား။ဆက်နေခင်ရတဲ့ကျင်နာနေတယ်ဒကိုက်သေးမနေဘူးလား။ခင်ရတဲ့သားအောင်သူမျိုးဆိုမျိုးမှာကုန်ထမ်းရင်ဘယ်နဲ့နေ
ဒီကံမဝဇ္ဇရာရှိတယ်တော်တော်ကြီးအမျိုးကအောင်မကြအောင်ထိနေဒီလိုလာတာဗျမလာဘူးလားမလာဘူးဘလုံးမြိုက်ချက်တန်တယ်ဆိုတာတော့မပြောပါနဲ့လေကျုပ်ကကျွန်ရနေဒီတပောက်ကနေတဲ့ကြောင့်အော်အောင်မအောင်မရှင်းနိုင်ရဘူးဘလောက်ပြန်ရှိကောင်းတာလားမတန်းမလားအင်းဒါလေးတွေလည်းပဲဆက်လို့ပဲဒီကြီးကြီးတွေကဒီကြီးလေးကြတော့တုံ့ပြန်ရရှိမလားဟုတ်ကလားမြေကလေးမွေးလာတော့နော်မှကြီးလာဗျာဒီလိုတွေတွေ့တိုင်းတွေ့တယ်ကြီးကြီးကြီးဖြစ်ပြကြီးကမှန်ပါဘူးကျန်မလားဘလောက်များယူနေတယ်ဆိုတော့ပေါ်လားအဲ့တော့မာနီဘုံသားကြီးခရားကမဟုတ်ဘူးလားဟုတ်ပါဘူးမင်းကကွာတဲ့ဒီလိုလုံးနေရတာမင်းကကျက်သေးဖြစ်တယ်မှန်တယ်ဆိုတော့မင်းကအမှုမမှမသိတော့ပဲပဲလို့မပြောတတ်ဘူးဘယ်လိုလဲကျန်ကွာတဲ့ငါဥမာတကူပြောပါမင်းကြည့်ကြပါလိမ့်မယ်ဒီပုဂ္ဂိုလ်ကိုနင်းနေတဲ့ပုဂ္ဂိုလ်ကိုသွားဆောင်တဲ့အမှုလာတွေကญาติมาเรียกขึ้นเลยเจ้าปิกว่าครับครับมาแล้วครับยกได้แต่คาเจอดีลูกโหปูลงเลยลูกว่าป่ะมาแล้วดีลูกมีลงเงินเลยสิป้องมาป่ะครับบาขึ้นลงครับอนาเปี่ยวแล้วเป็นอนาเปี่ยวเป็นตะမျိုးญาติธรรมะอนาไม่เปี่ยวเนี่ยเออเค้าเนี่ยก็บ้านน่ะตะมีเนี่ยชวนน่ะมีเนี่ยไปๆอู้ๆเข้าล่ะသူတို့တော့ပြုပင်တော့ကဖြစ်ပြီးနေရတာကိုပြင်ကျင်ဒီလိုနေရတာကိုခင်ဗျားတို့ကျင့်နေနေတာအဲ့ဒါအနာမပြောက်ခင်ပေါ်တဲ့စိတ်ပြည့်မလားပါတော့အနာမပြောက်ခင်ပေါ်တဲ့စိတ်အနာမပြောက်ခင်တော့စိတ်မျိုးဒီကူတွေကတ်ခံနေတာပေါ့လေဒီဆိုတော့ပင်ဒီမှပူတာလားဟုတ်လားငကိုပူလားပြည့်မလားဒါပြန်ငကိုဦးပြောလို့ရှိရင်အနာပြောက်တဲ့ပုဂ္ဂိုလ်ကဒီနည်းနဲ့ကတ်သေးရလားကတ်ပါဘူးဒါပြန်သူတွေကလည်းငကိုကဘောင်လို့ကတ်တယ်အနာအနာရှိတော့ကသူကတ်အနာမရှိတဲ့ရှင်ကြတော့မကတ်တော့ဘူးဆိုတော့သဘောကျဒါပြန်ဒကာဓမ္မတွေအခုဘာဖြစ်အနာပြောက်ကြပါလားဟုတ်လားအာနာမပြောက်သေးဘူးလားဆိုတော့သူကပြောထားပြီပေါ့ဘူးလားပေါ့ပါဘယ်လိုပေါ်ကြအနာမပြောက်သေးဘူးမပြောက်သေးဘူးပိုးကြိုက်ဆုံးပဲဟုတ်လားဒါမျိုးကနာခွာရပါလားခွာပြီပါအာတော့ဖြတ်နေပါဘောလားဥက္ကမဘယ်နဲ့တော့ဖြတ်ပါလားအနာရှိနေတယ်အနာရှိနေတော့တိုင်းဒါပြင်ဓမ္မတို့ဥပဒနာရှိဦးပြီးကြတာကဒါလိုက်ပါတဲ့ခန္ဓာရှိကိုဥပဒနာရှိလိုက်တဲ့အခါကျတော့မလို့ခြင်းတော့ဘူးဆိုတဲ့ပုဂ္ဂိုလ်ကျတော့ခန္ဓာနဲ့သူနဲ့ခွဲကျင်လားမခွဲကျင်ခွဲကျင်ကိုယ်ခန္ဓာနဲ့တောင်ခွဲကျင်တော့ဒါမျိုးနဲ့ခန္ဓာနဲ့ရောအဲ့ဒါဘာဖြစ်တာတော့ဆိုတော့အနာပြောက်တာဆိုတော့ပြင်မလားအဲဒါပြောကြတော့ဒါပြန်အတင်းတွန်းပို့စားမှဒီလူကိုမိဖို့မိဖို့နာကိုအနာပြောက်တဲ့ပုဂ္ဂိုလ်အတင်းတွန်းပို့စားဦးကရပါဗျာတခါတလေလိမ့်တော့ပြေကျုံမလုပ်ပါနဲ့ဗျာဒီတိုင်မနှိမ့်ချက်ပါနဲ့လာရတာပဲအရင်တော့တော့သူမိဖို့နဲ့တော်ကျဲတယ်ရှိနေခြင်းလေမခင်ဘူးလားနောက်တခါအနာပြောက်ပြီးတော့မှသူအားကောင်းတဲ့လူမျိုးကပို့ပြီးကြလာမိဖို့နာဆွဲချလိုက်တဲ့အခါကျတော့သူသိငင်နေရတာအတင်းတွန်းဒါနဲ့ဘာနဲ့ကြောင့်အကျဉ်းဆုံးလို့ပြောလို့ရှိရင်ဒီဃာဓမ္မတွေကကျွေးလိုက်ရင်ပေါ်ပါတယ်မိဟာတဲ့ဒီဃာဓမ္မတွေသူတို့ကလက်ပူတာအခုအနာပြောက်တော့လေပူဟန်းသေးတာပဲတဲ့အနာပြောက်တော့ပူဟန်းသေးအနာမပြောက်တဲ့ပုဂ္ဂိုလ်မှာတော့ဒါဖြင့်ခင်ဗျားတို့ဒီကားနဲ့ဒီနဲ့ရှင်နေမျိုးနဲ့ခံနေနေနေရတာဒီအနာမပြောက်သေးလို့ပူဟန်းမသိဘူးပြမလားအနာပြောက်တော့ဒီနာတွန့်ဖို့တော့ရသေးရဲ့ဘာလိန်တွန့်ပြီကလားဒါပြန်ပင်ကိုတိတ္တဟာပင်ကိုစိတ်ရောက်ပလားမရောက်သေးဘူးလားမရောက်သေးဘူးသဘောကျပင်ကိုစိတ်ရောက်ပလားဘာလို့နူးဟာအခုလုံးနေတော့လည်းပူတာပါပါနောက်အနာပြောက်တဲ့အခါကျတော့မလုံးနေတာလည်းဘာလို့ပူလို့မလုံးနေတာနူးဟာမိကပြောင်းလာလားတိတ္တကအနာပြောက်မပြောက်စွတ်တော့ဖျင်းရနေတာလားဒါဖြင့်မီးပြက်လားတရားဓမ္မတွေအနာပေါက်တဲ့လူကြီးပြက်လားမီးရတော့ဖြင့်အနာရှိတော့ကလည်းလုံပူတာပဲအနာပြင်းမရှိတဲ့ကလုံမြန်းတော့သဘောကျပါလားမီးရတော့ဖောက်ပြန်တာဟုတ်သေးရလားအင်းဒါနဲ့အနာရှိရပြီးတော့ဖောက်ပြန်တာငါ့နဲ့ဆိုရင်အနာရှိတယ်လို့ဟုတ်ပါဘူးအင်းမီးလုံလုံကတော့ဘာလို့နာကြည့်နော်မြင်မလို့မြင်တာကအဲခင်ဗျားတို့မာတဲ့ငါပဲရှင်နေစိုက်တယ်ဆိုတာမင်းလုံးမြင်မလို့မြင်တဲ့အကျက်ထပ်ပြမလားဘယ်လိုပဲဆက်ကြဒါဖြင့်ငါပဲရှင်နေစိုက်နေပြီဆိုတော့ရှင်လုံးမြင်မလို့မြင်တာအကျက်ထပ်ကြည့်ကြလို့ရှင်ဖြင့်
ကိလေသာပန်းရှားလာလို့ရှိရင်ကျင့်မကတ်ရှင်တော့ကိလေသာကျူးလာလို့ရှိရင်ကျင့်မလားကတ်ရှင်လို့ရှိရင်ဖြင့်ကိုယ်ကတ်ပြန်ပြီဘုရားရှားပြန်ပြီမရှားဘူးလားမပေါ်ကြဘူးလားအဲဘယ်လိုဆုံးကြရဲချကြမယ်ဆိုတော့ကိုယ်ဆုံးကြရဲဒိဋ္ဌာမောဆုံးကြရဲဒီဘုံနဲ့ကတ်ရှင်လို့ရှိရင်ဒီလုံးပဲအမှုဘုံနာဖြင့်တပိတော်ဖြင့်ပြန်မကတ်ရှင်တော့ဘူးဖြစ်ရခြင်းနင်းနေမကတ်ရှင်နင်းနေပြောက်ပါလားငန်းငန်းကတ်ရှင်ဒါဖြင့်ငန်းငန်းတော့နဲ့နင်းနေပြောက်ပဲကြိုက်ငန်းငန်းတော့ကြိုက်လို့ရှင်းနေတရားဓမ္မတွေမိဘုံမှန်းပြအောင်လုပ်ရမယ်ဟုတ်လားဒါလည်းမိသမီးရလည်းမိခန္ဓာကိုသဘောကျအဲခန္ဓာကြီးမိမှန်းပြလာတော့ဒီခန္ဓာကြီးကိုခင်ဗျောကတ်ပေးရလားအဲမကတ်လို့ရှင်းရင်ဒါခန္ဓာနဲ့ဥစ္စာမကွဲဘူးလားကွဲတာဒုက္ခနဲ့ကွဲတာမိဒုက္ခနဲ့ကွဲတာတခြားနဲ့ကွဲတာဟုတ်ကဲ့လားဟုတ်ပါဘူးဒါဖြင့်ခင်ဗျားတို့ခန္ဓာကိုယ်ကြီးတွေကားလို့ရှင်မိခန္ဓာကိုယ်ကြီးဆိုတာသဘောကျပါဘူးသူကဆရမီးလောင်နေတဲ့မိလို့ကြီးဘူးလေအဲ့ဒါကြီးကျတော့ခင်းနေတော့မင်းမှန်းသိရဲ့လားမသိမလားနာထားနေတာကိုဟုတ်ပါဘူးမသိဘူးလားအဲဘယ်လိုပြင်ရမလို့မင်းမှန်းသိအောင်ကြည့်မင်းမှန်းသိအောင်ကြည့်ပြီးကြလားကြည့်တော့တကယ်မင်းမှန်းသိတဲ့တနေ့ဟာအနာပြောက်ဘူးမင်းမမသိရင်မသိပါဘူး။ကျဲမလား။သဘောကျလား။ကဲယနေ့ဒီရင်ပြောကြမှာ။